ကျွန်တော်ဒီနေ့ဝင်ကားမယ်နှုတ်ကပတ်တော်ကတော့ဝေးကြေးနဲ့ပတ်သက်ပြီးတော့ထိုးဖောက်အောင်မြင်မှုဖြစ်ပါတယ် financial breakthrough ဖြစ်ပါတယ်ဝေးကြေးပိုင်းဆိုင်ရာမှာလွတ်မြောက်ခြင်းเนาะတကယ်ကိုဝေးကြေးရဲ့ဖြည့်ဆည်းမှုနဲ့ငွေကြေးရုံးကန်တဲ့အသက်တာထဲမှာကြုံနေရရင်ဒီနေ့ဘယ်ကနေလွတ်မြောက်ဖို့အတွက်ဖြစ်ပါတယ်အကြောင်းစံစာကနေပြီးတော့ငွေကြေးနဲ့ပတ်သက်တဲ့တုံ့တင်မှုတွေကိုကျွန်တော်တို့လေ့လာဖို့လိုပါတယ်เนาะဒါကြောင့်ညီကောင်မောင်တို့အားလုံးအထူးပဲကောင်းကြီးရမယ်ဆိုတာကိုကျွန်တော်ပြောပြခြင်းနဲ့ခဏလောက်ရှေ့ဦးစွာနှုတ်ကပတ်တော်အတွက်ဖျားလက်တော်ထဲမှာဆက်ကအနံ့ရအောင်အဖဖျားရှင်ကိုရိုဒီချိန်နာရီအတွက်ကျေးဇူးတော်ချီးမွမ်းနေကျွန်တော်တို့ဒီနေရာရရက်ကနေပြီးတော့ပါဝင်ကြတဲ့သူအသီးသီးတက်တာမှာနှုတ်ကပတ်တော်သူတို့ခံယူတဲ့ချိန်မှာနှုတ်ကပတ်တော်အားဖြင့်လွတ်မြောက်ခြင်းနှုတ်ကပတ်တော်အားဖြင့်ကောင်းကြီးမင်္ဂလာသူတို့တက်တာမှာဖြစ်စေပါငွေရေးကြေးနဲ့ပတ်သက်တဲ့အတွေးအခေါ်နဲ့အမြင်တွေမှာလဲကိုရောဖွင့်ပေးဖို့အတွက်ကျွန်တော်ဆုတောင်းပါတယ်အဖဖျားရှင်ကိုရောကျေးဇူးတင်နေဒီနေ့နှုတ်ကပတ်တော်အားဖြင့်သူတို့ဘဝရဲ့အနာဂတ်ရဲ့ငွေကြေးစီမံကိန်းငွေကြေးနဲ့ပတ်သက်တဲ့ကောင်းကြီးမင်္ဂလာထူးခြားပြီးတော့ကွာပြီးတော့ပြောင်းလဲသွားစေပါဖဖျားရှင်ဂျေဇုတော်ကြည်လာပါဤလိုဝင့်ခံနဲ့ဒီနေ့ဝိညာဉ်တော်ဖျားကနားလဲဖို့ပဲမဆပါကျွန်တော်နှုတ်ကိုလည်းဗိတ်သိပ်ပေးပါဝိညာဉ်တော်ဟာကျွန်တော်အားဖြင့်အထူးစကားပြောဖို့ကျွန်တော်တန်ရှင်းသောဝိညာဉ်တော်ရဲ့ဗိတ်သိပ်ခြင်းအထူးလိုအပ်ပါတယ်တန်ရှင်းသောဝိညာဉ်တော်ရဲ့မဆခြင်းဒီနေရာမှာအထူးရှိဖို့စက္ကန့်ရင်သခင်ယေရှုခရစ်တော်ဖျားနာမ၌ဤအချိန်နာရီကိုစက္ကန့်အနှံနဲ့ဆုတောင်းပါ၏အာမင်အာမင်ကျွန်တော်တုတ်တန်ခန်းကြီး73အငယ်73ကိုကြည့်ကြည့်အောင်တုတ်တန်73အငယ်73မှာဘာပြောလဲဆိုရင်နှုတ်ကပတ်တော်ကိုမထီမဲ့မြင်ပြူသောသူတို့သည်တဲ့ပျက်စီးလိမ့်မည်ပြည့်ညတ်တရားတော်ကိုခန့်ညားသောသူမူကားချမ်းသာရလိမ့်မည်နောက်တစ်ခါတော့ပြန်ဖတ်ချင်ပါတယ်နှုတ်ကပတ်တော်ကိုမထီမဲ့မြင်ပြူသောသူသည်ပျက်စီးလိမ့်မည်ပြည့်ညတ်တရားတော်ကိုခန့်ညားသောသူမူကားချမ်းသာရလိမ့်မည်ဒီကျမ်းစာကတော့ဒီလိုပြောတယ်နှုတ်ကပတ်တော်ကိုမထီမဲ့မြင်ပြူတဲ့သူတွေအဲ့လူတွေကတော့ပျက်စီးဆုံးရှုံးနေမယ်ဒါပေမဲ့ဖျားသခင်ရဲ့နှုတ်ကပတ်တော်ပြည့်ညတ်တော်အတိုင်းအသက်ရှင်ဖို့အတွက်ဆုံးဖြတ်ချက်ချထားတဲ့သူတွေကတော့ဘာဖြစ်မလဲဆိုရင်ချမ်းသာရရလိမ့်မယ်ဒါဆိုဖျားသခင်ကသူ့ရဲ့နှုတ်ကပတ်တော်ထဲမှာဘလို့ချမ်းသာကြွယ်ဝမလဲဆိုတဲ့ဤပညာပါပြီးသားပဲဖျားသခင်အဲ့ဒီဤဥပဒေတာကိုကျွန်တော်တို့ပေးပြီးသားပဲဒါပေမဲ့ကျွန်တော်တို့ကဒီနီးဥပဒေသားရဲ့အပြင်ကိုထွက်ပြီးတော့ကိုယ်ပတ်ဝန်းကျင်မှာရှိတဲ့လောကသားတွေရဲ့ချမ်းသာကြွယ်ဝမှုနဲ့လောကသားတွေရဲ့ငွေကြီးအောင်မြင်မှုနီးလန်းတွေကိုကျွန်တော်တို့ကလေ့လာသင်ယူတတ်ကြပါတယ်။သူတို့ရဲ့အောင်မြင်မှုနီးလန်းတွေကိုကြည့်ပြီးတော့ကျွန်တော်တို့ဟာနှုတ်ကပတ်တော်ကပြောတဲ့ငွေကြီးစီမံကိန်းကိုကျွန်တော်တို့ကဒီနေ့ထားခဲ့ပြီးတော့ကျွန်တော်တို့လောကပညာကိုကျွန်တော်တို့ဟာလိုက်သွားပြီးတော့ကျွန်တော်တို့ဘဝကိုအဲ့ဒါတွေကိုအားကျပြီးရှေ့ဆက်သွားတတ်တယ်။ဒါပေမဲ့ကျမ်းစာတော့ဒီလိုပြောတယ်နှုတ်ကပတ်တော်ကိုပဲခန့်ညားတဲ့သူကချမ်းသာမယ်တဲ့။မအဲ့နှုတ်ကပတ်တော်ကိုမတိမဲ့မြင်ပြူတဲ့သူကတော့ဆင်းရဲမယ်တဲ့။ဒါအဖြေပဲရိုးရိုးလေးပဲနှုတ်ကပတ်တော်ကိုမတိမဲ့မြင်ပြူတဲ့ဒီနှုတ်ကပတ်တော်ရဲ့ဤဥပဒေသားကိုမလိုဘူးလို့ထင်တဲ့သူကပျက်စီးလိမ့်မယ်။အဆုံးမှာတော့ပျက်စီးခြင်းကိုရောက်သွားလိမ့်မယ်။ဒါပေမဲ့နှုတ်ကပတ်တော်ကိုလိုတယ်ငါနှုတ်ကပတ်တော်ကငါ့ရဲ့ငွေကြေးနဲ့ပတ်သက်ပြီးဘလို့တုံတင်နေလဲ။ငါငွေကြေးနဲ့ပတ်သက်ပြီးတော့ငါဘလို့ဆက်သွားတင်တယ်လဲဆိုတဲ့ဟာကိုတိကျတဲ့ညီကောင်မောင်တို့မတွေအဲ့ဒါကိုပဲအသက်ရှင်မဲ့အဲ့အတိုင်းဆုံးဖြတ်ချက်ချတဲ့သူတွေကတော့ငွေကြီးကြီးမှာအောင်မြင်လိမ့်မယ်။ချမ်းသာပါပြောလဲဆိုတော့ချမ်းသာလိမ့်မယ်တဲ့။ဟာလေလုယာ။ဟာလေလုယာ။ဒီနေ့နှုတ်ကပတ်တော်ကတင့်ကိုချမ်းသာစီတော့မယ်။ဟာလေလုယာ။ဒါဆိုရင်တချို့က prosperity နဲ့ကြွယ်ဝခြင်းကိုဟောတာကိုမကြိုက်ဘူး။ဒါပေမဲ့နှုတ်ကပတ်တော်ကကျွန်တော်တို့ကြွယ်ဝစေခြင်းပြီးသား။ကျွန်တော်တို့နှုတ်ကပတ်တော်ကချမ်းသာစေခြင်းပြီးသား။နှုတ်ကပတ်တော်ငွေရေးကြီးနဲ့ပတ်သက်ပြီးကျွန်တော်တို့အောင်မြင်စေခြင်းပြီးသားဒါဆိုကျမ်းစာကဘာပြောလဲနှုတ်ကပတ်တော်ကိုခန့်ညားတဲ့သူကတော့ချမ်းသာမယ်တဲ့ဒါဆိုနှုတ်ကပတ်တော်ကျွန်တော်တို့ဘာနဲ့ပတ်သက်ပြီးသင်နေလဲချမ်းသာဖို့အတွက်တုံ့တင်ပေးနေတယ်စင်းရဲစရာမလို့နှုတ်ကပတ်တော်တိုင်းအသက်ရှင်ပြီးစင်းရဲစရာအကြောင်းလုံးဝမရှိငွေရေးကြီးအောင်မြင်ရမယ်နှုတ်ကပတ်တော်တိုင်းတကယ်အသက်ရှင်ပြီးငွေရေးကြီးနဲ့ပတ်သက်ပြီးနှုတ်ကပတ်တော်တုံ့တင်တဲ့အချိန်တကယ်အသက်ရှင်ရင်သူများရှိရာတောင်းနေစရာမလို့ခက်ခဲတဲ့အချိန်ကာလမှာပင်လေအောင်မြင်လိမ့်မယ်ဆုံးရှုံးစရာတွေရင်ဆိုင်နေရတဲ့ကာလမှာပင်လည်းတက်တည်ခံရတော့အခွင့်ရလိမ့်မယ်ငိုကြွေးခြင်းနဲ့ညှိတွားခြင်းအတင့်ထန်တွေထွက်ပြေးသွားလိမ့်မယ်ဒီနေ့ငွေကြီးအကြောင်းခေါင်းကိုက်နေလားငွေကြီးအကြောင်းဒီနေ့စိုးရိမ်မှုတွေနဲ့သွားနေရလားကျန်းစာပြောပြီးသားမနှက်ဖြန်နေဖို့မစိုးရိမ်နဲ့လို့ပြောပြီးသားဒါပေမဲ့ငွေကြီးအကြောင်းဒီနေ့မနှက်ဖြန်နေလို့စိုးရိမ်နေရလားမနှက်ဖြန်နေဘာဝတ်ရမလဲမနှက်ဖြန်နေဘာစားရမလဲဒီနေ့အဲ့ငွေကြီးနဲ့ပတ်သက်တဲ့ရှုံးနေမှုတွေမှာတင်ရောက်နေတယ်ဆိုရင်ဖခင်ရဲ့နှုတ်ကပတ်တော်ကတင်အတွက်အဖြေဖြစ်လာလိမ့်မယ်။ဒါကြောင့်ဒီနှုတ်ကပတ်တော်ကိုကျွန်တော်တို့မှီခိုရအောင်။ဟာလေလုယာ။နှုတ်ကပတ်တော်မှာပါပါတယ်။ဒီတုတ်တန်ချမ်းကိုရေးတဲ့သူကဘယ်သူလဲဆိုတော့ရှောလမုန်မင်းကြီး။ရှောလမုန်မင်းကြီးက
ယေရုရှလင်မှာဗိမာန်တော်ကိုစောက်ခဲ့တဲ့သူယေရုရှလင်ဗိမာန်တော်ကိုသူစောက်တဲ့အခါငွေကြေးပေါင်းဘီလီယံနဲ့ချီကုန်တယ်ဘီလီယံနဲ့ချီကုန်ကြတဲ့ယေရုရှလင်ရွှေတွေများစွာကိုအသုံးပြုခဲ့ရတဲ့ယေရုရှလင်ဗိမာန်တော်ကိုစောက်ဖို့အတွက်ဖျားသခင်ခန့်အပ်ခဲ့တဲ့သူကရှောလမုန်မင်းကြီးအဲ့ရှောလမုန်မင်းကြီးလို့ကြားတဲ့အခါအသက်အရန်ကြီးတဲ့သူတော့မဟုတ်ဘူးအသက်ကငငယ်လေးပဲဒါပေမဲ့ဖျားသခင်ကတန်ပေါင်းများစွာသောငွေရေးကြီးတွေကလေးနဲ့ခြိတဲ့ပတ်စံတွေကိုသုံးဆွဲဖို့အတွက်ဒီလူတယောက်ကိုဘုရားအံ့နံတဲ့အခါဘာကြောင့်အံ့နံလဲဆိုလို့ရှိရင်တဲ့ရှောလမုန်မင်းကြီးကဆူတောင်းတဲ့အခါမှာဘုရားသခင်ထံဘာပဲတောင်းလဲဆိုတော့ကျွန်တော်ကိုပညာပေးပါလို့သူတောင်းတယ်။သုတ်တန်ချံဒေသနာချံရှောလမုန်တခြင်းကိုရေးတဲ့ရှောလမုန်ဟာဘုရားသခင်ထံပညာပဲတောင်းတယ်။အဲ့ပညာကိုရတဲ့သူကဘာဖြစ်သွားလဲ။နှုတ်ကပတ်တော်ရဲ့ပညာကိုရတဲ့သူကဘာဖြစ်သွားလဲဆိုတော့သုတ်တန်ချံတအုပ်လုံးကိုကျွန်တော်ဖတ်ကြည့်ပါ။ဘာအကြောင်းအများဆုံးရေးထားလဲဆိုတော့ဘာကြောင့်စင်ရဲလဲနဲ့ဘာကြောင့်ချမ်းသာလဲဆိုတဲ့ဟာကိုအဓိကရေးထားတယ်။ဘာကြောင့်ငွေကြီးမအောင်မြင်လဲဘာကြောင့်ငွေကြီးချမ်းသာတယ်လဲဆိုတဲ့အကြောင်းအရာကိုသူအဓိကနှစ်ခုကိုခွဲပြီးရှင်းပြထားတယ်။စင်ရဲတဲ့သူရောချမ်းသာတဲ့သူရောနှစ်ယောက်စလုံးကိုဘုရားသခင်ဖန်ဆင်းတယ်။ဒါမှကျွန်တော်တို့ရွေးချယ်ရမယ်။စင်ရဲမလားချမ်းသာမလားကျွန်တော်တို့ရွေးချယ်ပိုင်ခွင့်ရှိတယ်။လာဇရုလည်းကောင်းကင်ရောက်တယ်အာဗြဟံလည်းကောင်းကင်ရောက်တယ်လာဇရုရောက်သွားတာလေအာဗြဟံရဲ့ယင်ခွင်လို့ပြောတယ်ပရတိတုပုံရောက်တယ်အာဗြဟံလည်းပရတိတုပုံရောက်တယ်ပရတိတုပုံသွားမှချင်းတော့အတူတူဒါပေမဲ့ကျွန်တော်တို့လာဇရုလို့သွားမလားအာဗြဟံလို့သွားမလားရွေးလို့ရတယ်အာဗြဟံကတော့အရန်ချမ်းသာတဲ့အရန်အောင်မြင်တဲ့ငွေကြေးပိုင်းဆိုင်ရာမှာအရန်အောင်မြင်ခဲ့တဲ့ချမ်းသာကြွယ်ဝတဲ့တတိယတယောက်ကဲ့သို့ကောင်းကင်နိုင်ငံကိုရောက်သွားတယ်လာဇရုကတော့ပတ်စံတပြားမှမပါပဲရောက်သွားတယ်နောက်ဆုံးတတိယကြီးရဲ့စပွဲကကြရတဲ့စနုပ်စပောက်ကလေးကိုစားအောင်တဲ့အဆင့်ဖြစ်လာတယ်။ဒါဆိုပရတိတုဘုံတော့သွားကြမယ်ကျွန်တော်တို့အားလုံးအတူတူဒီနေ့နှုတ်ကပတ်တော်နားထောင်တဲ့အားလုံးကတော့အတူတူပရတိတုဘုံသွားမယ့်အဖွဲ့တည်းကြီးပဲ။ Rapture သွားမယ့်သူတွေကြီးပဲ။ Rapture မှာပါသွားမယ့်သူတွေကြီးပဲ။ဒါပေမဲ့ဒီမြေကြီးမှာနေစဉ်ကာလမှာကျွန်တော်တို့အာဗြဟံလိုနေမလား Lazarus လိုနေမလားဟာနှစ်ဦးစလုံးကတော့ဘုရားသခင်ဖန်ဆင်းထားတာပဲ။ဒါပေမဲ့ကျွန်တော်တို့မှာရွေးချယ်ပိုင်ခွင့်ရှိပါတယ်။သင်နဲ့ကျွန်တော်ရွေးချယ်ရမယ်။ Hallelujah ။ဒါဆိုတုတ်တန်ချမ်းကိုရေးတဲ့ရှောလမုန်ကဘာလို့သူရှင်းပြထားလဲဆိုတော့ချမ်းသာတဲ့သူနဲ့ဆင်းရဲတဲ့သူတွေရဲ့ကာရိုက်တာတွေချမ်းသာတဲ့သူနဲ့ဆင်းရဲတဲ့သူတွေရဲ့အကျင့်တွေချမ်းသာတဲ့သူတွေနဲ့ဆင်းရဲတဲ့သူတွေရဲ့အတွေးခေါ်တွေချမ်းသာတဲ့သူနဲ့ဆင်းရဲတဲ့သူတွေနဲ့ဆင်းရဲတဲ့သူတွေရဲ့နေ့စဉ်အသက်ရှင်တဲ့ပုံစံတွေကိုသူခွဲပြီးရှင်းပြထားတယ်။ဒါဆိုဒီနေ့ငွေကြေးပိုင်းဆိုင်ရာအောင်မြင်ခြင်းတဲ့သူတွေကတုတ်တန်ချမ်းကိုရေကုန်ရေကန်းဖတ်ဖို့လိုပါတယ်။တုတ်တန်ချမ်းကိုခဏခဏပြန်ဖတ်ဖို့လိုပါတယ်။တုတ်တန်ချမ်းကိုထုံးလုံးဝရေးလို့နောက်အာကုံဆောင်တဲ့အထိနှုတ်ကပတ်တော်ကိုတစ်ချိန်လုံးဖတ်နေဖို့လိုပါတယ်။တင့်ရဲ့အဲ့ဒီနှုတ်ကပတ်တော်ကတင့်ရဲ့အတွေးခေါ်ဖြစ်လာဖို့လိုတယ်။တင်စင်းစားသမျှ၊တင်တွေးခေါ်သမျှ၊တင်စင်ကျင်သမျှအားလုံးကတုတ်တန်ချမ်းတဲ့အတိုင်းတွေးတက်လာမယ်ဆိုရင်စင်းရဲတဲ့သူနဲ့ချမ်းသာတဲ့သူရဲ့ဘဝကိုတင်ခွဲခြားတတ်သွားပြီ။အဲ့ဒီခါကျရင်တင်ဟာငွေရေးကြီးရေးငါဘာကြောင့်မအောင်မြင်လဲ။ငါဘာကြောင့်စင်းရဲလဲဆိုတော့ပို့သဘောပေါက်လာလိမ့်မယ်။ဒါကြောင့်ဒီနေ့ငွေရေးကြီးနဲ့ပတ်သက်တဲ့လွတ်မြောက်ခြင်းငွေကြီးပိုင်းဆိုင်ရာကောင်းကြီးမင်္ဂလာကိုလိုချင်တဲ့ညီကောင်မောင်တို့များကတုတ်တန်ချမ်းကိုတခြားချမ်းစာတွေအများကြီးဖတ်ရမှာပါဒါပေမဲ့ငွေကြေးနဲ့ပတ်သက်တဲ့ချက်တဲမှုဒါမှမဟုတ်တင်စီးပွားရေးသမားတယောက်တင်ငွေကြေးနဲ့ပတ်သက်ပြီးရုန်းကန်နေတယ်မဟုတ်ငွေကြေးနဲ့ပတ်သက်ပြီးဘယ်လိုမျိုးကိုယ့်ဘဝကို management ဘယ်လိုလုပ်ရမလဲ financial management နဲ့ပတ်သက်ပြီးဘယ်လိုလုပ်ရမလဲနားမလည်ဘူးဆိုရင်ဒီနေ့တုတ်တန်ချမ်းကိုကျွန်တော်တို့များများဖတ်ပါဘုရားသခင်တင်ကိုကောင်းချီးပေးတယ်အခြားချမ်းစာတွေကိုဖတ်တဲ့အထဲမှာမှတုတ်တန်ချမ်းကိုလည်းနေ့တိုင်းမှာဖတ်မဲ့အချိန်တစ်ခုအနေနဲ့ခြံထားမယ်ဆိုရင်တင်ဟာရှောလမုန်လိုပညာရှိတဲ့သူတယောက်ဖြစ်လာပြီးတော့ရှောလမုန်ကြီးဘာကြောင့်ချမ်းသာလဲဆိုတော့တင်းသဘောပေါက်လာလိမ့်မယ်။အဲ့ဒီကငါလဲချမ်းသာဖို့အတွက်ငွေကြီးငါချက်တဲတာဟာဖျားသခင်ကငါ့ကိုဆင်းရဲစေခြင်းလို့မဟုတ်ဘူး။ငွေကြီးငါချက်တဲရငါပညာမဲ့ခဲ့လို့ငါလူတို့ဒီပညာနဲ့တော့ကြောင့်ဆုံးရှုံးခြင်းတို့ရောက်ရချည်တဲ့။ဟာလေလုယာဒါကြောင့်မလို့ကျွန်တော်တို့ကငွေအရင်ကျွန်တော်တို့ပညာကိုရှာရမယ်။အဲ့ဒီပညာဟာဖျားသခင်ရဲ့နှုတ်ကပတ်တော်ထာဝရဘုရားကိုကြောက်ရွံ့တဲ့ဘဝပညာရဲ့အချုပ်ချာဖြစ်တယ်။ကြောက်နှုတ်ကပတ်တော်ကကျွန်တော်တို့ထာဝရဘုရားကိုကြောက်ရွံ့တဲ့ဘောဆိုတာဘာလဲ။နှုတ်ကပတ်တော်ကဘယ်လိုမျိုးကျွန်တော်တို့အသက်ရှင်စေလို့လဲ။အဲ့အတိုင်းအသက်ရှင်ခြင်းဟာထာဝရဘုရားကိုကြောက်ရွံ့တဲ့ဘောဖြစ်ပါတယ်။ထာဝရဘုရားကိုကြောက်တယ်ဆိုတဲ့ဘောဟာကျွန်တော်တို့ဒီနေ့လူတွေကိုကြောက်တာ။ခွေးကြောက်တာနဲ့မတူပါဘူး။တရိတ်ကြံကိုကြောက်တာနဲ့မတူပါဘူး။အမြင့်ရနေပြုတ်ကြမှာကြောက်တာနဲ့မတူပါဘူး။တရေကြောက်တာနဲ့လည်းမတူပါဘူးထာဝရဘုရားကိုကြောက်နေကြောက်ရွံ့နေတဲ့ဘောဆိုတာဟာထာဝရဘုရားကကိုယ့်ရဲ့ဖခင်မှာထာဝရဘုရားကိုတရေတစီလိုမျိုးကြောက်ဖို့မဟုတ်ပါဘူးထာဝရဘုရားကိုကြောက်တယ်ဆိုတဲ့ဘောဟာပညာရဲ့အချုပ်အချာဖြစ်တယ်ဆိုတဲ့ဘောကတော့ထာဝရဘုရားကိုကြောက်ချင်းသည်နှုတ်ကပတ်တော်ကပြောတဲ့ဤဥပရိသတိုင်းအသက်ရှင်ခြင်းဟာထာဝရဘုရားကိုကြောက်ရွံ့ခြင်းပဲဒါဆိုပညာရဲ့အချုပ်အချာဘာလဲနှုတ်ကပတ်တော်နဲ့သွားရမယ်အဲကြောင့်နှုတ်ကပတ်တော်ကိုမထီမဲ့မြင်ပြုတဲ့သူတွေကတော့ပျက်စီးလိမ့်မယ်တင့်ဘဝမှာဒီနေ့ငွေရှာတဲ့အခါစီးပွားလုပ်တဲ့အခါပတ်စံစူးစမ်းရှာနေတဲ့ကာလမှာနှုတ်ကပတ်တော်တောင်မလို့တော့ဘူးလို့သင်ဖြစ်နေပြီဆိုရင်တင့်ရဲ့လမ်းဟာပျက်စီးခြင်းတို့ရောက်မဲ့လမ်းဖြစ်ပါတယ်
ဒါမှမဟုတ်တင်ဟာချမ်းသာခြင်းနဲ့ကြွယ်ဝခြင်းနဲ့ဆိုရင်တော့ငါနှုတ်ကပတ်တော်လို့သေးတယ်ငါနှုတ်ကပတ်တော်အချိန်ပေးဖို့လို့နှုတ်ကပတ်တော်ဖတ်ဖို့လည်းအချိန်ပေးဖို့လို့တို့နှုတ်ကပတ်တော်နားထောင်ဖို့လည်းငါအချိန်ပေးဖို့လို့တယ်ငါဖျားကိုမဖတ်တွင်ရင်မရောက်ငါဖျားကိုမမီခွင်ရင်မရဘူးဆိုတဲ့အတ္တတာမှာတင်ဒီနေ့ရှိသလားဒါမှမဟုတ်ငါနှုတ်ကပတ်တော်မလိုတော့ဘူးကျွန်တော်အလုပ်များတယ်ကျမအလုပ်များနေတယ်ကျွန်တော်အလုပ်တွေကအရင်အချိန်ပေးပြီးဆင်းရတယ်နှုတ်ကပတ်တော်နားထောင်ဖို့အချိန်မရအောင်နှုတ်ကပတ်တော်ဖက်ဖတ်ဖို့အတွက်အချိန်မရအောင်နှုတ်ကပတ်တော်ကိုမထီမဲ့မြင်ပြုတ်ဖို့အတွက်တင်ဒီနေ့စစင်းစားလာပြီဆိုရင်တော့တင်ဘွားဟာပျက်စီးခြင်းကိုဥတီနေပြီဆိုတာကိုအရောက်တိုင်းကိုနားလည်စေလိုပါတယ်ဟာလေလုယာဒါဆိုကျွန်တော်တို့နှုတ်ကပတ်တော်ကိုကျွန်တော်ဒီနေ့ရှင်းပြမယ်နှုတ်ကပတ်တော်ကတော့ဘယ်ကနေသွားမလဲဆိုရင်ဟက်ကဲအနာဂတိကျမ်းကနေကျွန်တော်သွားပါမယ်ကျွန်တော်ရဲ့ဒီနေ့နှုတ်ကပတ်တော်လေ့လာခြင်းကလည်းဟက်ကဲကနေလေ့လာသွားမှာဖြစ်ပါတယ်ဒါကြောင့်ဟက်ကဲအနာဂတိကျမ်းကိုအားလုံးပဲအတူတူကသွားရအောင်ဟကဲအနာဂတိကျမ်းအခန်းကြီး1ဟကဲအနာဂတိကျမ်းအခန်းကြီး1ဒါရီမင်းကြီးနန်းဆိုင်နှစ်နှစ်စတ္တပါလာတရက်နေ့တွင်ပရောဖက်ဟကဲအဖြစ်ယူရာမြို့ပေါ်ရှာလတိလာတာဇေရုဘဗေလာနှင့်ယေဘရောဟိမင်းယောဇဒတ်တာယောရှုစီတို့ထာဝရဘုရား၏နှုတ်ကပတ်တော်ရောက်လာ၍ကောင်းငင်ဘိုလ်ချေအရှင်ထာဝရဘုရားမိန်တော်မူသည်ကအချိန်မရောက်သေးထာဝရဘုရား၏အိမ်တော်ကိုတည်ဆောက်ရသောအချိန်မရောက်သေးဟုဤလူများတို့ပြောဆိုကြသည်မှာပရောဖက်ဟဂဲအဖြစ်ထာဝရဘုရား၏နှုတ်ကပတ်တော်ရောက်လာသည်ကအချင်းလူတို့သင်တို့သည်အမိုးနှစ်ထပ်နှင့်ပြည့်စုံသောအိမ်၌နေချိန်ရှိလျက်ပင်အိမ်တော်ပြက်လျက်နေရမည်လော့ယခုမှကောင်းငင်ဘိုလ်ချေအရှင်ထာဝရဘုရားမိန်တော်မူသည်ကကိုကျင့်သောအချင်းတို့ဆင်ကျင်လော့သင်တို့သည်များစွာသောမျိုးစေ့ကိုကျဲတော်လဲအသီးအနှံနေပါရ၏စားရတော်လဲဝါစွာမစားရကြတောက်ရတော်လဲဝါစွာမတောက်ရကြအဝိကောဝိရတော်လဲနွေးစွာမဝိရကြအလုလုရအခါကိုရတော်လဲမလုံသောအိတ်ထဲမှာတူထားရကြ၏ကောင်းငင်ဘိုလ်ချေအရှင်ထာဝရဘုရားမိန်တော်မူသည်ဟာကိုအချင်းတို့ကိုဆင်ကျင်ကြလော့တောင်ပေါ်သို့တက်သွား၍တစ်သားကိုဆောင်ခဲ့ပြီးလင်အိမ်တော်ကိုစောက်ကြလော့ငါသည်လဲအားရ၍ငါဤဘုံသည်ထင်ရှားလိမ့်မည်ဟုထာဝရဘုရားမိန်တော်မူ၏သင်တို့သည်များစွာရမည်ဟုမျှော်လင့်တော်လဲရသောဥစ္စာခေါင်းပါရ၏အိမ်တို့ရောက်သောအခါငါမှုတ်လိုက်၏အဘယ်ကြောင့်နည်းဟုကောင်းငင်ဘိုလ်ချေအရှင်ထာဝရဘုရားမေးတော်မူ၏ငါအိမ်သည်ပြက်လျက်ရှိသောကြောင့်၎င်းသင်တို့သည်အသီးသည်မိမိတို့အိမ်တို့ပြေးသောကြောင့်၎င်းဖြစ်သည်ထို့ကြောင့်သင်တို့အပေါ်မှာမိုးခေါင်သည်ဖြင့်နှင်းမကြရမြေသည်လည်းအသီးအနှံကိုမပေးမြေပေါ်၌၎င်းတောင်ပေါ်၌၎င်းဆန်စပါးချိုသောစပြည့်ရီစီအပေါ်၌၎င်းမြေထဲကထွက်သမျှအပေါ်၌၎င်းလူတတဝါတရိစ္ဆန်အပေါ်၌၎င်းလှုပ်ဆောင်သမျှအပေါ်၌၎င်းသွေးချောက်ချင်းဘေးကိုငါမှားလိုက်လေပြီဟုမိန်တော်မူ၏ဣသရေလလူမျိုးတွေကိုဘုရားသခင်ကတရားဟောရာကျမ်းထဲမှာတော့ဗာပြောလဲဆိုတော့သင်တို့ရဲ့ဘန္နာကိုငါကောင်းကြီးပေးမယ်သင်တို့ရဲ့ငွေရေးကြီးကိုငါကောင်းကြီးပေးမယ်သင်တို့ကဗရိညင်တရားကိုတည်စေဖို့အတွက်စီးစိမ်ရတတ်သောအစွမ်းတတ္တိကိုငါပေးမယ်အဲဒါဘုရားနဲ့ကျွန်တော်တို့နဲ့စာချုပ်ချုပ်တဲ့အထဲမှာဗရိညင်ဖွဲ့တဲ့အထဲမှာဘာပါလဲဆိုရင်စီးစိမ်ရတတ်သောအစွမ်းတတ္တိပါတယ်ဒါပေမဲ့အခုဒီကျမ်းစာမှာတော့ဗာပြောနေပြီလဲဆိုတော့ဣသရေလလူမျိုးတွေကိုမင်းတို့ပတ်စံရှာရင်လည်းမင်းတို့ပတ်စံမရဘူးတဲ့အလုပ်စူးစမ်းလုပ်ရင်လည်းမရကြဘူးတဲ့မင်းတို့ရဲ့မြေကြီးမှာဘာအသီးနှံမှမထွက်ဘူးတဲ့မင်းတို့ကဒီနေ့ယုံနေတဲ့အိတ်နဲ့တူတယ်တဲ့အရာအလုံးကထွက်ကြတယ်အရာအလုံးကပျောက်သွားတယ်အရာအလုံးကလွင့်သွားတယ်အရာအလုံးကမှုတ်ချင်းခံရတယ်ဘလောက်ပဲအလုတ်စူးစမ်းဘလောက်ပဲပတ်စံရှာရှာငွေရေးကြေးရေးဘာကြောင့်မအောင်မြင်တယ်လဲဆိုတဲ့အဖြစ်ကိုဘုရားသခင်ကဟက်ဂဲအနာဂတ်ကျမ်းမှာပရောဖက်ဟက်ဂဲအဖြစ်ဣသရေလလူမျိုးတွေကိုပရောဖက်ပြုခဲ့ဟက်ဂဲအနာဂတ်ကျမ်းရေးတဲ့အချိန်ဟက်ဂဲအနာဂတ်ကျမ်းဆိုတဲ့ဒီပရောဖက်ဟက်ဂဲကဘယ်ကာလကပရောဖက်လဲဆိုလို့ရှိရင်ဇေရုဘဗေလနဲ့ဣသရာတို့နေဟမိတို့လက်ထက်ကပရောဖက်ဖြစ်ပါတယ်ဒီပရောဖက်ဟာယေရုရှလင်ဗိမာန်တော်ပထမအချိန်ပျက်စီးပြီးနောက်နှစ်ပေါင်း80ဘာဗုလုန်ကိုဖမ်းသွားခြင်းခံရပြီးနောက်ယေရုရှလင်ကိုပြန်လာတဲ့ပထမအဖွဲ့ထဲမှာပါတဲ့ပရောဖက်ဖြစ်တယ်ယေရုရှလင်ဗိမာန်တော်ဟာတစ်ချိန်ကရှောလမုန်မင်းကြီးကယေရုရှလင်ပထမဗိမာန်တော်ကိုစောက်ခဲ့တယ်ယေရုရှလင်ပထမဗိမာန်တော်ကိုရှောလမုန်မင်းကြီးစောက်ပြီးနောက်မှာBC 900ကျော်လောက်ပါဘသူရောက်လာလဲဆိုတော့ဘာဘူးလုံရှင်ဘုရင်နေပုတ်ကနေစာကယေရုရှလင်ကိုစစ်ချီလာပြီးတော့ယေရုရှလင်ဗိမာန်တော်ကြီးကိုမီးရှို့ပြီးတော့ဖျက်ဆီးခဲ့တယ်ပြီးတဲ့အခါမှာယေရုရှလင်မှာရှိတဲ့ဣသရေလနိုင်ငံမှာရှိတဲ့ဂျူးလူမျိုးတွေကိုဘာဘူးလုံကရှင်ဘုရင်နေပုတ်ကနေစာကသူ့ရဲ့နိုင်ငံဘာဘူးလုံကိုအားလုံးကိုတင်သွားကြတယ်ဖမ်းသွားတယ်အဲ့ဒီမှာဒန်ယေလတို့ပါသွားတယ်အဲ့ဒီမှာဟိဘရူးလူမျိုးတွေအများကြီးပါသွားတယ်ဂျူးတွေများစွာဟာဘာဘူးလုံမှာအဖမ်းခံရတယ်။သူတို့ရဲ့ဗိမာန်တော်ကြီးကလည်းအဖျက်စီးခံရတယ်။ဗိမာန်တော်ရဲ့ရွှေတစားတွေတံပိုးများစွာကြီးတဲ့ရွှေတစားတွေကိုလည်းနေပုတ်ခနေစားကဘာဘူးလုံကိုပြန်သိမ်းသွားတယ်။ဘာကြောင့်ဒီလိုဖြစ်ရတာလဲ။ဘာကြောင့်အိမ်တော်ပြက်စီးရတာလဲ။ဘာကြောင့်နိုင်ငံဟာသူများလက်အောက်မှာရောက်သွားရတာလဲ
မြောက်ပိုင်းနိုင်ငံအာရှုရိဘက်ကိုပါသွားတယ်။တောင်ပိုင်းနိုင်ငံယူဒာပြည်ဆိုတာယေရုရှလင်ပဲ။ယေရုရှလင်ဖြစ်တဲ့ယူဒာပြည်ကတော့ဘာဘူးလုံလက်ထက်ပါသွားတယ်။မြောက်ပိုင်းနိုင်ငံဖြစ်တဲ့ရှမာရိပြည်နဲ့ဒီမြောက်ပိုင်းနိုင်ငံကတော့မြောက်ပိုင်းနိုင်ငံမှာမြို့10မြို့ရှိတယ်။တောင်ပိုင်းနိုင်ငံမှာမြို့က12မြို့ပဲရှိတယ်။အဲဆိုအစ္စရေးဟာ12မြို့ရှိတယ်။လူမျိုး10မြို့ပေါ့နော်။မြို့ထက်ကျွန်တော်ပြောလူမျိုး10မြို့နဲ့လူမျိုး2မြို့။လူမျိုး10မြို့ကတော့အာရှုရိရှင်ဘုရင်ရဲ့လက်အောက်ထဲရောက်သွားတယ်။လူမျိုး2မြို့ကတော့ဘာဘူးလုံလက်အောက်ထဲကိုရောက်သွားတယ်။အဒီယူဒလူမျိုးတွေဂျူးလူမျိုးတွေဟာဘာဘူးလုံကိုဘာကြောင့်အဖမ်းခံရတာလဲအဖမ်းခံရတဲ့အခါမှာလဲထူးဆန်းနေနှစ်ပေါင်း80အဖမ်းခံရတယ်ဘာကြောင့်နှစ်80အဖမ်းခံရတာလဲဘာကြောင့်သူတို့နိုင်ငံပြက်စီးရတာလဲဘာကြောင့်သူတို့ရဲ့ဗိမ္မာန်တော်ကြီးအပြက်စီးခံရတာလဲဘာကြောင့်သူတို့သူများနိုင်ငံမှာကျွန်ဖြစ်ရတာလဲဆိုရင်သူတို့ကဖျားသခင်ရဲ့နှုတ်ကပတ်တော်ကိုမထီမဲ့မြင်ပြုလို့ဘာလဲဆိုရင်နှုတ်ကပတ်တော်ကပြောတယ်ယူဘီလာနှစ်မှာလုံးမလုံးပါပြည့်တဲ့ခါမှာဥပုံနှစ်မှာလည်းအလုံးမလုံးရအောင်ဥပုံနေ့မှာလည်းအလုံးမလုံးရအောင်ဥပုံနေ့ကိုဟီဘရုစကားလုံးမှာရှဘတ်လို့ခေါ်တယ်ဇဘတ်လို့ခေါ်တယ်ဇဘတ်လို့လည်းခေါ်တယ်ရှဘတ်လို့လည်းခေါ်တယ်ဥပုံနှစ်ဥပုံနေ့ပေါ့ခုနှစ်ရက်မြောက်တဲ့နေ့ဥပုံနှစ်ကြတော့ခုနှစ်နှစ်မြောက်တဲ့နေ့အဲ့ခုနှစ်နှစ်မြောက်တဲ့နေ့ကိုကြတော့ဘာလို့ခေါ်လဲဆိုလို့ရှိရင်ရှမိထလို့ခေါ်တယ်ရှမိထမှာလည်းသူတို့ဘာမလုပ်ပါဘူးလဲဆိုတော့အလုံးမလုံးပါဘူးခုနှစ်ရက်မြောက်တဲ့နေ့ရကြတော့တပတ်လုံးမှာ6ရက်အလုပ်လုပ်ရတယ်ခုနှစ်ရက်မြောက်တဲ့နေ့စနေနေ့မှာအလုပ်မလုပ်ရအောင်ဖျားနဲ့အချိန်ပေးရတယ်နှုတ်ကပတ်တော်နားထောင်ရတယ်ခုနှစ်ရက်မြောက်တဲ့နေ့စနေနေ့မှာဥပုံနေ့မှာအလုပ်မလုပ်ရအောင်တနင်္ဂနွေနေ့ကပထမနေ့တနင်္ဂနွေနေ့ကပထမနေ့6ရက်မြောက်တဲ့နေ့ကတောက်ကြနေ့ခုနှစ်ရက်မြောက်စနေဆိုရင်တို့အလုပ်မလုပ်ရတော့တို့နားရတယ်ဒါနဲ့ဂျူးလူမျိုးတွေကခုနှစ်နှစ်မြောက်တဲ့နေ့ဖြစ်တဲ့ခုနှစ်နှစ်မြောက်တဲ့နေ့မှာတစ်နှစ်လုံးသူတို့အလုံးမလုပ်ရအောင်6နှစ်လုံးလုံးသူတို့အလုပ်လုပ်လို့ရတယ်6နှစ်လုံးလုံးမှာရသမျှတွေစုဆောင်းလာလို့ရဒါပေမဲ့ခုနှစ်နှစ်တည်းကိုဝင်ပြီဆိုတာနဲ့သူတို့အလုပ်တွေအကုန်ရရတော့တယ်ဒါပေမဲ့သူတို့ဘာဖြစ်လဲဆိုတော့ခုနှစ်နှစ်မြောက်တဲ့နေ့လေသူကအလုပ်ပဲဆက်လုပ်ခြင်းတယ်ပတ်စံရမှန်းသိတော့ဖယောင်းအချိန်မပေးခြင်းတော့ဖယောင်းရဲ့နှုတ်ကပတ်တော်သူတို့မထီမဲ့မြင်ပြုတ်လာတယ်အဲ့လိုမထီမဲ့မြင်ပြုတ်လာတဲ့အချိန်မှာဘာဖြစ်တော့လဲဆိုတော့ပြည့်ညတ်တော်အတိုင်းပဲ9နှစ်မြောက်တဲ့နေ့မှာပြည့်ညတ်တော်ဆိုတာဘယ်လောက်ရှိလဲဆို10ပါးရှိတယ်။ဒါကြောင့်မို့သူက10 commandments ဆိုတာဒါပြည့်ညတ်တော်10ပါး။အဲကြောင့်ပြည့်ညတ်တော်အတိုင်းပဲဘာဖြစ်တော်လဲဆိုလို့ရှိရင်ပြည့်ညတ်တော်အတိုင်းပဲသူတို့ဟာ9နှစ်မြောက်တဲ့နေ့ဥပုံနှစ်ရဲ့အရေးအတွက်တိုင်း10စနှစ်ပေါင်း80လုံးလုံး9အမြောက်10 10စ9နှစ်လုံးလုံးနှစ်ပေါင်း80လုံးလုံးဘာဘူးလုံးမှာသူတို့ကျွန်ခံရတော့တယ်။ကျွန်ခံရအလုပ်လုပ်ခြင်းတဲ့တိုင်းတကယ်လုပ်ရတော့တာ။တချို့တွေအလုံးလုံးနေအရင်ကြီးလုံးနေရတာမကောင်းပါဘူးအရင်ကြီးကောင်းတယ်လို့လည်းမထင်ပါနဲ့ဖရာတခင်ကတင့်ကိုကြမ်းကြမ်းမာမာနဲ့လှုပ်ရစေခြင်းတယ်ငွေကြီးလွတ်မြောက်အောင်မြင်တဲ့ဘဝကိုရစေခြင်းတယ်ဟာသူတို့ဘာဖြစ်သွားလဲဆိုတော့ကျွန်အနေနဲ့တင်းသွားခံရတယ်သူများနိုင်ငံမှာအမှုသွားထမ်းရတယ်သူများနိုင်ငံမှာအလုပ်သွားလုပ်ရတယ်အဲ့ဒီလိုအဖမ်းခံရတဲ့အကြောင်းအရင်းကတော့သူတို့ညီကြီးကိုဖရာတခင်ကအနာပေးလိုက်တာဖရာကပြောတယ်ခုနှစ်နှစ်မြောက်တဲ့နေ့မှာငါမင်းတို့အနာပေးခိုင်းတယ်မင်းတို့မနာအောင်ခုနှစ်နှစ်မြောက်တဲ့နေ့မှာငါနာခိုင်းတယ်မင်းတို့မနာအောင်အဲ့တော့ခုနှစ်နှစ်ကို30နဲ့မြောက်လေတော့နှစ်ပေါင်း80ဘုရားသခင်နှစ်80လုံးလုံးဒီမြေကြီးကိုအနာပေးပလိုက်တယ်အဲ့လောက်တောင်မနာခြင်းနဲ့ဂျူးလူမျိုးတွေအဲ့လောက်တောင်မနာခြင်းနဲ့ဟီဘရူးလူမျိုးတွေငါပညာကိုမထီမဲ့မြင်ပြုတဲ့သူတွေငါကတော့ရှော့မှာမဟုတ်ဘူးဘုရားကတော့ဘယ်တော့မှရှော့မှာမဟုတ်ဘူးအဲ့ဘုရားကဘာလုပ်လိုက်လဲဆိုတော့အဲ့ဒီအစ္စရေးနိုင်ငံကြီးကိုအနာပေးလိုက်တယ်အဲ့မှာအစ္စရေးမြေကအလုံးမလုံးရတော့ဘာလို့ဆိုဘုရားသခင်ကနာခိုင်းလိုက်ပြီလူကမနာတဲ့အတွက်ဘုရားကနောက်ဆုံးသူ့ကိုယ်တိုင်ဆင်းလာပြီးနားခိုင်းလိုက်တယ်အဲ့တော့ဘာဘူးလုံးဘရင်နေပုခ္ခနေစာသူတို့နိုင်ငံကိုလာတိုက်ပြီးတော့သူတို့နိုင်ငံကလူတွေကသူများနိုင်ငံကိုအဖမ်းခံရတယ်အဲ့ခါမှာသူတို့ရဲ့မြေကြီးမှာအလုလုံမဲ့သူမရှိတော့ဘူးအလုလုံမဲ့သူမရှိတော့ဘာကြောင့်လဲဆိုတော့ဘုရားရဲ့နှုတ်ကပတ်တော်ကိုသူတို့မထီမဲ့မြင်ပြုလို့ပါဒါဆိုညီကိုမောင်နှမတို့ကျွန်တော်တို့အသက်တာတိုင်းမှာလေဘုရားရဲ့ပြည့်ညတ်တော်ကိုစန့်ကျင်နေလားဘုရားရဲ့နှုတ်ကပတ်တော်ကိုကျွန်တော်တို့စန့်ကျင်နေလားဘုရားရဲ့နှုတ်ကပတ်တော်တုံသင်ချက်တိုင်းကျွန်တော်တို့အသက်ရှင်နေလားမလို့ရင်တော့ကျွန်တော်တို့ဘဝကိုဖျားနှုတ်ကပတ်တော်တိုင်းပြန်လဲအသက်ရှင်လာအောင်ဖြည့်ဆည်းခြင်းတွေဟာကျွန်တော်တို့ရှိကိုလာလိမ့်မယ်လာလိမ့်မယ်ဂျူးလူမျိုးတွေရဲ့စီးပွားရေးရဲ့ရန်သူဟာဘာတူလဲကျိုင်းကောင်တွေအစာခေါင်းပါခြင်းတွေမိုးခေါင်ခြင်းတွေဒီမိုးမရွာတော့ဘူးကျိုင်းကောင်တွေတို့နိုင်ငံကိုဝင်ပြီးဖြည့်ဆည်းပြီးဆိုတော့တို့ business လုပ်လို့မရအောင်အဲ့တော့တို့ business ရဲ့ရန်သူ financial ရဲ့ရန်သူတင့်ရဲ့ငွေရေးကြီးဆိုင်ရာအောင်မြင်မှုရဲ့ရန်သူဟာဘယ်အချိန်မှအခွင့်ရလဲဆိုတော့ကျွန်တော်တို့ဖရားရဲ့နှုတ်ကပတ်တော်အတိုင်းအသက်ရှင်ဖို့ရွေးလျော့တဲ့အချိန်မှာအဲ့ဒီရန်သူကအခွင့်ရသွားတယ်။
အဲ့တော့နေဘုတ်ကနေစာဘာလို့အခွင့်ရလဲဆိုတော့ဖယားကနေဘုတ်ကနေစာကိုလွတ်တာမဟုတ်ဘူးနေဘုတ်ကနေစာကသူတို့နိုင်ငံကိုထိလို့ရဖို့အတွက်ဖယားအခွင့်ပေးလိုက်တာဖယားကဘာကြောင့်ခွင့်ပြုလို့ရသွားဖယားဘာကြောင့်ခွင့်ပြုလိုက်ရတယ်လဲဆိုရင်သူတို့လူတွေကဖယားနဲ့ဖွဲ့ထားတဲ့ဗရင်ညင်ကိုဖျက်လိုက်လို့ဗရင်ညင်ထဲမှာဘာပါလဲခုနှစ်နှစ်မြောက်တဲ့နေ့မှာအလုံးမလုံးဝအောင်ပါတယ်ယူဘီလာနှစ်မှာအလုံးမလုံးဝအောင်ပါဒါပေမဲ့ဗရင်ညင်အတိုင်းမသွားတဲ့အတွက်ဖယားနဲ့သူတို့ဗရင်ညင်စာချုပ်ဖျက်လိုက်ရင်ဘာဖြစ်ပြီလဲရန်သူဟာသူတို့ရဲ့နိုင်ငံကိုထိလို့ရသွားတယ်။သူတို့ရဲ့စီးပွားရေးကိုထိလို့ရသွားတယ်။သူတို့ရဲ့အုပ်စာတွေကိုထိခွင်ရသွားပြီ။ဒါဆိုသူတို့ရဲ့ business ဘာကြောင့်မအောင်မြင်လဲ။သူတို့ပတ်စံရှာတော်လဲဘာကြောင့်မကြွယ်ဝလဲ။အလုပ်လုပ်ခဲ့တဲ့နှစ်ပေါင်းကြာတော်လဲဘာကြောင့်မကြွယ်ဝလာလဲဆိုတော့ဖယားနဲ့သူတို့နဲ့ဂျားထဲမှာရှိတဲ့ဗရင်ညင်ကိုဖျက်တဲ့အတွက်တကယ်တော့ဗရင်ညင်သာတီမယ်ဆိုရင်ကျွန်တော်တို့ရဲ့စီးပွားရေးရဲ့ရန်သူကထိလို့မရဘူးဆိုဖယားပါနေလို့အဲ့မဲ့ကျွန်တော်တို့ကဗရင်ညင်လဲဖျက်လိုက်ကောဖျားမပါတော့ဖျားမပါတော့အတွက်ရန်သူကထိလို့ရသွားတယ်အဲ့ဆို principle လေးကိုနားလည်စေချင်တယ်တင်တဲ့ဖျားနဲ့ဂျားထဲမှာရှိတဲ့ဏ္ဍာမဖျားနဲ့တင်တဲ့ဂျားထဲမှာရှိတဲ့ဗရင်ညင်ကိုသာအဲ့ဒီဗရင်ညင်ကိုသာခိုင်ခန့်အောင်လုပ်အဲ့ဒီဗရင်ညင်ကိုသာတီအောင်လုပ်ဖျားဘက်ကတော့ဂရီတီတယ်ငါနဲ့တင်လို့နေတဲ့ဗရင်ညင်စက်တီဖို့အတွက်စီးစိန်ရတတ်တော့အစွမ်းတတ္တိကိုငါပေးမယ်ဖျားကတော့ဂရီတီတယ်အဲ့မဲ့ကျွန်တော်တို့ဘက်ကဖျားနဲ့ဂျားထဲမှာဖွဲ့ထားတဲ့ဗရင်ညင်ကိုဖျက်လိုက်မယ်ဆိုရင်ဖျားကအဲ့ဒီစာချုပ်အောက်ထဲမှာရှိတဲ့ကာဘာလုတ်ချင်တယ်တင်းတို့ကူညီပေးချင်တယ်ကာကွယ်ပေးချင်တော့မှကာလို့မရဘူးအဲ့ဆိုတင်းနဲ့ဖယားနဲ့ဂျားထဲမှာရှိတဲ့မဟာမိတ်ဖွဲ့ချင်တင်းနဲ့ဖယားနဲ့နှစ်ဦးပေါင်းတိုက်မဲ့ကိစ္စပေါင်းတိုက်လို့မရတော့ဖယားကဘာလို့လဲဆိုတင်းနဲ့ဖယားနဲ့ဂျားထဲမှာရှိဗရင်ညင်ကိုဖျက်တဲ့အတွက်ဖယားကပါလို့မရတော့ရန်သူကပြောတယ်ဟေးဖယားသခင်ကိုတော့မပါနဲ့တော့ကိုတော့မပါနဲ့တော့ကိုတော့လူနဲ့ကိုတော့ဂျားထဲမှာရှိတဲ့ဗရင်ညင်ဖျက်လိုက်ပြီဖျက်လိုက်ပြီဖြစ်တဲ့ကိုတော့ဝင်ပါလို့မရအောင်ဒါကြောင့်ရန်သူကတိုက်တာနိုင်ငံနေတနိုင်ငံနဲ့တနိုင်ငံအခုဗရင်ညင်စာချုပ်ချုပ်တယ်ဗရင်ညင်စာချုပ်ချုပ်တယ်မဟာမိတ်ဖွဲ့တယ်ဆိုရင်အထိပ္ပယ်ကဘာလဲအစ္စရေးနဲ့အမေရိကန်တွေကမဟာမိတ်ပဲအစ္စရေးဘက်မှာအများနဲ့အမေရိကန် support လုပ်တယ်အမေအစ္စရေးနဲ့အမေရိကန်ဂျားထဲမှာရှိတဲ့ဗရင်ညင်သာဖျက်မယ်ဆိုရင်အစ္စရေးကိုတိုက်မယ်ရန်သူကအမေရိကန်ကိုပြောလို့ရတယ်ဟေးမင်းတို့ပါလို့မရဘူးဘာလို့လဲဆိုတော့မင်းတို့နှစ်ဦးဂျားထဲမှာဗရင်ညင်မရှိတော့မင်းတို့နှစ်ဦးဂျားထဲမှာဗရင်ညင်ဖျက်လိုက်ပြီဒီအတိုင်းပဲကျွန်တော်တို့နဲ့ဖျားနဲ့ဂျားထဲမှာဗရင်ညင်ရှိတယ်အဲ့တော့ကျွန်တော်တို့ကိုတိုက်ချင်တဲ့ရန်သူကဘလိုင်းကြီးတိုက်လို့မရဘူးဘာကြောင့်လဲဆိုရင်ကျွန်တော်တို့ဘက်မှာဖျားရှိလို့ဖျားသခင်ရှိရခြင်းရဲ့အကြောင်းရင်းကဗရင်ညင်တရားကြောင့်ဖြစ်တယ်အဲ့ဒီဗရင်ညင်တရားစက်တီဖို့အတွက်သင်ဟာဖျားရဲ့နှုတ်ကပတ်တော်မတိမဲ့မပြုနဲ့အဲ့ဒီဖျားရဲ့ဏ္ဍာမအတိုင်းဆက်သွားမယ်ဆိုရင်ဖျားကသင်ရဲ့လုတ်တဲ့စီးပွားတိုင်းမှာပါမှာဖြစ်တဲ့အတွက်သင်ရဲ့သိုးနွားတရိတ်ဆန်အရာခတ်သိမ်းသင်ရဲ့ဘန္နာကိုဖျားကကောင်းချီးပေးလိမ့်မယ်။စာတန်လုံးဝထိလို့မရဘူး။ဒါကြောင့်ကျမ်းစာဘာပြောလဲ။နှုတ်ကပတ်တော်မှာလူကအခန်းကြီး30အငယ်19မှာဘာပြောလဲ။ဘွေရဲ့ကင်းပြီးကောက်ရဲ့ရန်သူတွေကိုနိုင်ရတဲ့အခွင့်တကူသင်တို့ငါပေးပြီလေ။သင်တို့အဘယ်ဘေးမြမငင်းစေရတယ်။ကျွန်တော်တို့နဲ့ဖျားနဲ့စာချုပ်ချုပ်လိုက်တာနဲ့ရန်သူကကျွန်တော်တို့ထိလို့မရတော့။မင်းပြဿနာဘာလဲဆိုတော့ကျွန်တော်တို့ကဖျားနဲ့ကျွန်တော်တို့ဂျားထဲမှာရှိတဲ့ငွေရေးကြီးနဲ့ပတ်သက်တဲ့ဗရင်ညင်ကိုကျွန်တော်တို့ကဖျက်ပလိုက်တယ်။ငွေကြေးနဲ့ပတ်သက်တဲ့ဗရင်ညင်ကိုကျွန်တော်တို့တစ္ဆာဖောက်မယ်ဆိုရင်ရန်သူအခွင့်ရသွားလိမ့်မယ်။ဒါကြောင့်မာလခိကဘာပြောလဲ။ဆယ်ဖို့တဖို့ရှိသမျှဦးတဲ့။ဘန္နာတိုက်ထေကိုပြန်ယူလာလိုက်ပါတဲ့။တင့်ရဲ့ငွေကြေးရရန်သူငွေကြေးရစီးပွားရမအောင်မြင်အောင်ဖြိုချနေတဲ့ရန်သူဖြစ်တဲ့ကြိုက်စားတတ်တဲ့အကောင်ဘုရားသခင်ကဘာပြောလဲ။ငါဆုံးမမယ်။ဒီအချိန်မှာလဲတင်တဲ့ဖျားနဲ့ဗရင်ညင်ပြန်ပြုတ်တဲ့အချိန်ဖျားနဲ့တင်တဲ့ဗရင်ညင်ပြန်ဖွဲ့တဲ့အချိန်ဖျားကဘာလုပ်လို့ရပြီလဲဆိုတော့တင့်ကိုတိုက်နေတဲ့ရန်သူတွေကိုဖျားပြန်ဆုံးပါလို့ပြောဟေးငါလူတွေကိုမထိနဲ့ငါလူတွေကိုမထိနဲ့ငါလူတွေပတ်စံချီးစရာမလိုငါလူတွေငွေကြေးရုံးကန်စရာမလိုငါလူတွေငွေကြေးစင်းရဲစရာမလိုငါလူတွေထမင်းငတ်စရာမလိုငါလူတွေစားစရာမရှိစရာအကြောင်းလုံးဝမရှိဘူးငါလူတွေကိုငါကောင်းချီးပေးလို့ရဟုတ်ဆိုငါလူတွေကငါရဲ့ဗရင်ညင်တွေကိုပြန်လာပြီဒါကြောင့်တင်ဟာ under covenant ဗရင်ညင်အောက်မှာတင်နေပါပရိညင်တရားအောက်မှာတင်နေပါပရိညင်ထဲမှာရှိရင်တင့်ကိုရန်သူလုံးဝတိုက်လို့မရဘူးရန်သူတင့်ကိုလုံးဝထိလို့မရဘူးဟောကျွန်တော်ဒီနေ့ဟက်ကဲအကြောင်းလေးကိုပြန်ပြောပြချင်တယ်အဲ့ဒါတော့ဘာလဲဆိုရင်ခုနကကျွန်တော်တို့ပြောခဲ့တဲ့အစ္စရေးလူမျိုးတွေဟာပထမဗိမ္မာန်တော်ဟာပြိုသွားခဲ့ပြီအဲ့ခါမှာနှစ်ပေါင်း80သူတို့ကဘာဘူးလုံးကိုရောက်သွားတာဖျားသခင်နဲ့ပရိညင်မတီလို့ဖြစ်တယ်အဲ့ပရိညင်မတီလို့သူတို့နှစ်ပေါင်း80အဖမ်းခံရပြီးနောက်မှာအဲ့90တဲကနေပြန်လာတဲ့ပထမဦးဆုံးပြန်လာတဲ့အဖွဲ့ရှိတယ်။ဘာဘူးလုံရှင်ဘရင်ကြီးကိုဘသူဖြုတ်ချလိုက်လဲဆိုတော့ partial ဘရင်เนาะပေရတိရှင်ဘရင်လို့ပြောတဲ့ဒါရိမင်းကြီးเนาะဒါရိမင်းကြီးနဲ့ကုရုမင်းကြီးဒီမှာကတော့ဘသူလက်ထက်လဲဆိုတော့ဒါရိမင်းကြီးဒါရိမင်းကြီးနန်းဆန်နှစ်နှစ်လို့ပြောတယ်เนาะဒါရိမင်းကြီးအဒီဒါရိမင်းကြီးလက်ထက်မှာဘာဖြစ်လဲဆိုလို့ရှိရင်ယေရုရှလင်ကိုပြန်လာတဲ့အဖွဲ့တွေရှိတယ်ဒါမှမဟုတ်ယေရုရှလင်ကိုတကယ်ပြန်လာခွင့်ပေးတာတော့ကုရုမင်းကြီးပဲ
ကိုရိုမင်းကြီး Cyrus ကနော် Cyrus မင်းကြီးကဘာလုပ်လဲဆိုတော့ Israel နိုင်ငံကိုပြန်ခွင့်ပေးလိုက်တယ်ပထမအတော့ပြန်လာတဲ့နေရာမှာဘသူပါလာလဲဆိုတော့ Haggai ပါလာတယ်အဲ့ Haggai ကဘာလုပ်လဲဆိုလို့ရှိရင် Prophet ပြုတယ်ပထမအတော့ပြန်လာတဲ့နေရာမှာလူအယောက်9000ပြန်လာတယ်အဲ့9000ထဲမှာ Ezra တို့ပါတယ်အဲ့9000ထဲမှာ Zerubbabel တို့ပါတယ်အဲ့9000ထဲမှာ Haggai လည်းပါတယ် Zerubbabel ကတော့နိုင်ငံရေးတပါ Haggai ကတော့ Prophet ဒါနဲ့အခုဒီမှာဘာစဖြစ်တော့လဲဆိုရင်အစားဖြစ်တော့လေဆိုရင်ပရောဖက်ဟက်ဂဲကပြန်လာတဲ့အချိန်မှာသူတို့ဗိမ္မာန်တော်ဆောက်ရတော့မယ်သူတို့နိုင်ငံသူတို့ပြန်လာသူတို့နိုင်ငံကိုစဉ်းစားကြည့်ပါရန်သူကအကုန်ဖျက်ဆီးထားတာနိုင်ငံကြီးကပျက်စီးနေနိုင်ငံကြီးကပြိုနေကြံခဲ့တဲ့သားသမီးတွေကြံခဲ့တဲ့မိသားစုတွေကလည်းအသက်တွေကြီးလာကြပြီကြံခဲ့တဲ့သူတို့အိမ်ကြီးကလုံးဝအိမ်ကြီးကခေါင်းမိုးတွေကပေါက်ပြဲဆုတ်ပြက်တက်နေတဲ့သူတို့ရဲ့အိမ်ကိုသူတို့ပြန်လာတဲ့အခါမှာလူတိုင်းကကိုယ့်အိမ်ကိုကိုယ်ပြန်ပြင်ချင်ပါပဲအစ္စရေးလူမျိုးတွေဟက်ဂဲတို့နိုင်ငံသားတွေအားလုံးကအယောက်9000ပြန်လာတဲ့အချိန်မှာသူတို့ရဲ့ပထမအဦးဆုံး focus ကဘာလဲဆိုတော့သူတို့နောက်မွေးလာမဲ့သားသမီးတွေနေမဲ့အိမ်ဘမနေမလဲ။အော်ငါသားသမီးတွေငါသားသမီးတွေအနာဂတ်မှာကောင်းတဲ့အိမ်လေးနေရဖို့အတွက်ငါတို့အိမ်ကြီးတွေကခေါင်းမိုးမရှိငါတို့အိမ်တွေကပျက်စီးငါတို့အိမ်တွေကမိုးရွာရင်ရေရွအဲ့လိုဆုတ်ပြတ်တက်နေတဲ့ငါတို့ရဲ့အနာဂတ်ကိုငါသားသမီးတွေတို့ဆုတ်ဆုတ်ပြတ်ပြတ်နဲ့ငါမနေစေချင်ဘူး။အဲ့ဒီအတွက်ဘာလုပ်တော့မလဲဆိုတော့ဒီအသက်80 90လောက်ရှိတဲ့အဖိုးကြီးတွေကဘာစားလုပ်တော့လဲဆိုတော့သူတို့ရဲ့အိမ်တွေကိုသူတို့စပြင်ကြတယ်။ဘာလို့လဲဆိုတော့သူတို့ကအသက်80 90လို့ကျွန်တော်ဘာလို့ပြောလဲဆိုတော့ဘာဘူးလုံးနိုင်ငံမှာနှစ်ပေါင်း80အဖမ်းခံရတဲ့အတွက်ဟက်ဂဲတို့ဒီ Prophet တွေဒီလူတွေတော်တော်များများအသက်ကြီးကြပြီ။ပြန်လာတဲ့အချိန်မှာအားလုံးကကိုယ့်အိမ်ကိုစောက်ကိုယ့်အိမ်ကိုပြင်ကိုစီးပွားလုပ်ပတ်စံရှာအိမ်ပြန်ပြင်စီးပွားလုပ်ပတ်စံရှာအိမ်စောက်ဒါလည်းဘာမေ့နေကြလဲဆိုတော့ဗိမ္မာန်တော်စောက်ဖို့မေ့နေကြတယ်အိမ်တော်မရှိဘူးဆူတောင်းရအိမ်မရှိဘူးဗိမ္မာန်တော်မရှိဘူးအားလုံးကကိုယ့်အိမ်ကိုယ်ဆောက်ကိုယ့်အိမ်ကိုယ်ပြင်နေတဲ့အချိန်မှာပရောဖက်ဟက်ဂဲရှိကိုဖခင်ရဲ့နှုတ်ကပတ်တော်ရောက်လာတယ်။မင်းတို့ကမင်းတို့အိမ်မင်းတို့ပြင်မင်းတို့အိမ်မင်းတို့ဆောက်မင်းတို့ပတ်စံမင်းတို့ရှာပြီးမင်းတို့အိမ်အတွက်ပဲမင်းတို့ပြင်တယ်။ဒါပေမဲ့မင်းတို့ဒီလောက်အလုပ်တွေစူးစမ်းလုပ်ပြီးမင်းတို့အိမ်ကိုစူးစမ်းပြင်ပေမဲ့မင်းတို့ဘာကြောင့်မကြွယ်ဝတာလဲ။မင်းတို့ဘာကြောင့်မအောင်မြင်လဲဆိုတော့မင်းတို့မေ့နေတာတခုရှိအဲ့ဒါဘာလဲဆိုတော့ထာဝရဖခင်ရဲ့အိမ်တော်ကိုစောက်ဖို့အတွက်ကြောင့်မင်းတို့အာရုံမစိုက်ကြဘူး။ထာဝရဖျားအိမ်တော်ပြန်ပြင်ဖို့အတွက်ကြတော့အာရုံမစိုက်ကြဘူးမင်းတို့ရဲ့အနာဂတ်ကိုအလှပဆုံးမင်းတို့ဆေးချဲခြင်းတယ်မင်းတို့အနိုင်ကိုအလှပဆုံးပုံဖော်ခြင်းတာတော့မှန်ပေမဲ့မင်းတို့ကထာဝရဖျားအိမ်တော်ရဲ့အနာဂတ်ထာဝရဖျားရဲ့အမှုတော်ရဲ့အနာဂတ်ဝိညာဉ်ရေးရာရဲ့အနာဂတ်နိုးထမှုရဲ့အနာဂတ်လူတွေဖျားနဲ့ထိတွေ့ဖို့အတွက်လူတွေဖျားနဲ့စုံနိုင်တဲ့စုံမတ်ဖြစ်တဲ့ဗိမ္မာန်တော်ရဲ့အနာဂတ်ကိုကြောင့်မင်းတို့စိတ်မဝင်စားကြဘူးအဲ့မှာဖျားနှုတ်ကပတ်တော်ဟက်ဂဲရှိရောက်လာတဲ့အတွက်ဟက်ဂဲကပရောဖက်ထားပြုတော်တယ်အဲ့ prophecy ကတော့ဘာလဲဆိုရင်အခန်းငယ်6ပါသင်တို့ဒီများစွာမျိုးစစ်ကျဲတော်လဲတဲ့ဝါစွာမစားရဘူးတဲ့အသီးနဲ့နေပါရည်တဲ့ဝါစွာမစားရဘူးတဲ့စားပေမဲ့လဲဝါစွာမစားရဘူးမျိုးစစ်ကျဲပေမဲ့လဲအသီးနဲ့နေပါတယ်တောက်တော်လဲဝါစွာမတောက်ရဘူးအဝိဝိရတော်လဲနွေးစွာမိုးရအောင်အဝိလဲလုံလုံလောက်လောက်မရှိအစားတောက်လဲလုံလုံလောက်လောက်မစားအောင်ဖခင်အသင်းကိုပို့ရှမ်းစေခြင်းတယ်ဒီနေ့နှုတ်ကပတ်တော်နားထောင်နေတဲ့သူတွေသင်တို့မှာစားစရာရှိတယ်တောက်စရာရှိတယ်ဝတ်စရာရှိတယ်ဒါပေမဲ့ဖခင်ဒီထက်လုံလောက်စေခြင်းဒီထက်ပိုရှန်စေခြင်းဘာကြောင့်မလုံလောက်ခြင်းရဲ့အဖြစ်ရပါလဲဒီမှာထပ်ပြောတယ်အလုံလောက်၍အခါကိုရတော့လဲမလုံတော့အိတ်ထဲမှာတူထားရတယ်အလုံလောက်ပြင်မဲ့လဲမလုံလောက်ပြန်မှုမလုံလောက်မှုတွေအများများနေတယ်ဒါဆိုဘာကြောင့်လဲဆိုတော့အခန်းငယ်ခုနှစ်မှာဆက်ပြောပါတယ်ဟက်ကဲအခန်းကြီး1အငယ်ခေါ်ပါကောင်းကင်ဘိုးချေအရှင်ထာဝရဖခင်မိန်တော်မူသည်ကကိုကျင့်တော်အကျင့်တို့ဆင်ခြင်ကြလော့တောင်ပေါ်သို့တက်သွား၏တက်သားကိုဆောင်ခဲ့ပြီးလင်အိမ်တော်ကိုစောက်ကြလော့ငါသည်အားရ၍ငါဘုံသည်ထင်ရှားလိမ့်မည်ဟုကောင်းကင်ဘုရားအရှင်ထာဝရဘုရားမိန်တော်မူ၏မင်းတို့အကျင့်ကိုမင်းတို့ပြန်ဆင်ခြင်စမ်းပါလေမင်းတို့ဘာလို့မလောက်ရတာလဲမင်းတို့စားစရာမရှိတာမဟုတ်ရှိတယ်ဘာလို့မလောက်ကြအောင်ဘာကြောင့်လဲမင်းတို့အခုချက်ချင်းပဲတောင်ပေါ်တက်ပြီးတက်သားကိုခုတ်ပြီးထာဝရဘုရားအတွက်အိမ်တော်ကိုစောက်ကြပါငါသည်လည်းအားရပြီးတော့ငါဘုံတော်နဲ့တကွာကြွလာမယ်အဲ့အခန်းငယ်ကိုးမှာဘာပြောလဲဆိုတော့သင်တို့ဒီများစွာရမိဘူးမျောလင့်တော်လဲရတော့ဥစ္စာခေါင်းပါရဤအိမ်တို့ရောက်တော့ငါမဟုတ်လဲရဲ့အဘဲเจ้าနီးခုမူကားတဲ့ကောင်းကင်ဘုရားရှင်ထာဝရမေးတော်မူငါအိမ်ဒီပြက်လျက်ရှိတော့ကြောင်းငါအိမ်ဒီပြက်လျက်ရှိတော့ကြောင်းငါအိမ်ဒီပြက်လျက်ရှိတော့ကြောင်းသင်အသက်တာမှာဒီနေ့ဖျားအိမ်တော်နဲ့ပတ်သက်ပြီးဘာလို့လဲအမြဲကြားမှာပါဖျားအိမ်တော်နဲ့ပတ်သက်ပြီးဖျားရဲ့နိုင်ငံတော်နဲ့ပတ်သက်ပြီးနိုင်ငံတော်နဲ့ဖြောက်မှတ်ခြင်းတရားကိုရှေးဥစွာရှာလောက်လို့သင်ကိုနှုတ်ကပတ်တော်မာသဲအခန်းကြီး6ငွေ33အလွတ်လဲရပါလေအဲ့ဒါကိုကျွန်တော်တို့သိတော်လေတခါတခါမှကျွန်တော်တို့ဖျားအိမ်တော်ပြတ်တာကိုမြင်တယ်ဖျားအိမ်တော်စောက်ဖို့အတွက်စောက်စရာမရှိဘူးဖျားအိမ်တော်စောက်ဖို့အတွက်ငွေမရှိဘူးဖျားအိမ်တော်ဖျားသာသနာဆက်သွားဖို့အတွက်ပတ်စံမရှိဘူးသင်သိတယ်သင်ကြားတော်လေတခါတခါကျွန်တော်တို့အိမ်ကိုပဲအာရုံစိုက်တယ်အ
ဲ့ခါမှာဘုရားသခင်ကတင်သည်တင်တို့အသီးသီးဒီမိမိတို့အိမ်တို့ပြေးသောကြောင့်၎င်းနဲ့တင်တို့အသီးသီးကမိမိတို့အိမ်ကိုပဲပြေးတယ်တခုခုရရင်ကိုယ့်အိမ်ပဲပြေးတယ်တခုခုရရင်ကိုယ့်အိမ်ပဲပြေးသောကြောင့်နဲ့ဖြစ်တည်းတဲ့အဲ့ဒီလိုမျိုးကိုယ့်အိမ်အတွက်ပဲကြည့်ပြီးဘုရားအိမ်တော်အတွက်မကြည့်တဲ့အတွက်ကြောင့်ပဲတဲ့ဟာနလိုပဲကလေးတခါလာလဲဗိမှန်တော်မှာလာဆူတောင်းလဲကျမကလေးလိုတယ်ကလေးလိုတယ်ကလေးလိုတယ်အမေသူ့အိမ်မှာလိုတဲ့ကလေးအတွက်ပဲကြည့်တော့ကလေးမရအောင်ဒါပေမဲ့ဖခင်တခင်ရဲ့အိမ်တော်မှာလိုအပ်နေတဲ့အနာဂတ်အတွက် prophet ကို तू တွေ့သွားတဲ့အချိန်မှာကိုတော့အဲ့ prophet မရှိဘူးကျမပေးပါရစေကျမအိမ်မှာကလေးမရှိပေမဲ့ကိုတော့အိမ်မှာလိုနေတဲ့ prophet အတွက်ကျမပါဝင်ပါရစေလို့ဆုံးဖြတ်ချက်ချတဲ့အချိန်ဖခင်သူ့ကိုသားသမီးဘယ်လောက်တောင်ပေးလဲဆိုတော့နောက်ထပ်9ယောက်တောင်ထပ်ပေးတယ် hallelujah နောက်ထပ်9ယောက်တောင်သား3ယောက်နဲ့သမီး2ယောက်ထပ်ပေးတယ်ကြောင့်ဖျားသခင်ကဒီနေ့တင့်ကိုဒီနေ့ဘေဘက်ကိုလှဲ့လာစေခြင်းငွေကြီးပိုင်းဆိုင်ရာထိုးဖောက်မှုအောင်မြင်မှုရဲ့လျှို့ဝှက်ချက်သည်ဖျားအိမ်တော်အတွက်များများအာယုံစိုက်ပါဖျားနိုင်ငံတော်ကိုအာယုံစိုက်ပါဖျားရဲ့နိုင်ငံတော်မှာဘာလိုနေတယ်လဲအများတဲ့အာယုံစိုက်ပါဖျားအိမ်တော်မှာစားစရာရှိရဲ့လားဖျားအိမ်တော်မှာသုံးဖို့ရှိရဲ့လားဖျားအိမ်တော်ဖျားနိုင်ငံတော်နဲ့အေးဝင်ကလေးတရားဟောပြောပွဲဆက်သုံးဆက်လုံးဆောင်မဲ့အရာတွေအတွက်လိုအပ်နေတဲ့အရာတွေကရှိရဲ့လားကျွန်တော်တို့အဲ့ဒီအရာတွေကကျွန်တော်တို့ပါဝင်ဖို့ဖြစ်ပါတယ်ကျွန်တော်တို့ပေးဖို့ဖြစ်ပါတယ်အဲ့လိုပေးတဲ့အခါမှာဒါ तू လိုရင် तू ရှာဖို့မဟုတ်ဘူး तू လိုရင် तू ရှာဖို့မဟုတ်ကျွန်တော်တို့ကကျွန်တော်တို့ပါဝင်ဖို့အတွက်ဘုရားခန့်ထားတယ်အဲ့ပါဝင်တဲ့သူတွေကရေလောင်းတဲ့သူကကိုယ်တိုင်ရေလောင်းခြင်းအကျိုးကိုခံရလိမ့်မယ်ရေလောင်းခြင်းအကျိုးကိုခံရဖို့လေကိုကသူများကိုရေလောင်းဖို့ရတယ်အထူးသဖြင့်သူများကိုရေလောင်းရင်တော့ကိုယ်တိုင်ရေလောင်းခြင်းအကျိုးခံရဆိုတော့ဖျားအိမ်တော်စောက်ဖို့အတွက်ရေလောင်းတဲ့သူကနှုတ်ကပတ်တော်ရဲ့ဂတိတော်အတိုင်းကျင်းသေးတယ်။ရိုးရိုးရေလောင်းမှာမဟုတ်ရိုးရိုးရေလောင်းမှာမဟုတ်ဖျားသခင်ကအကောင်းဆုံးအရာတွေနဲ့တင့်ကိုပြန်ပတ်ရစ်ပေးမယ်။ဟာနလိုပဲဖျားအိမ်တော်အတွက်ပရောဖက်လိုတယ်ပရောဖက်ပေးလိုက်တယ်ပေးလိုက်တဲ့သူကပရောဖက်အနေနဲ့သူပေးတယ်။ကြိုးကြောင်သူမပေးဘူးကိုတော့ကျွန်တော်သားဆုံးမလို့လည်းမရဘူးပျက်စီးနေပြီအဲ့တော့ကိုတော့နိုင်ငံတော်အတွက်ပဲဆက်ကတ်တော့မယ်။ဟိုတယောက်ကတော့စီးပွားရေးလေးအဆင်ပြေတော့အလုပ်ကလေးအဆင်ပြေတော့ဒါကတော့ဖျားအိမ်တော့မဟုတ်အဲ့ဒါကို့အိမ်အတွက်ဟိုတယောက်ကတော့လစာများများရှာနေတယ်လစာများများရှာနေတဲ့သူကတော့ကို့အိမ်အတွက်ဟိုမှာသုံးလို့မရဘူးဘိန်းစုနေတယ်စေးသုံးနေတယ်မပြောင်းလဲအသွားကျန်းသာကြောင်းတက်ပြီးဖျားအိမ်တော်အတွက်သွားဟာဟာနာအဲ့လိုပေးတာမဟုတ်ဘူးကျွန်တော်တို့ကအဲ့လိုပေးတာကျွန်တော်တို့ကတစ်ခါတစ်ခါမှမင်းကပတ်စံရှာနေပတ်စံရှာနေငါအိမ်အတွက်ပတ်စံမရှာနိုင်မရှာနိုင်ဖျားအိမ်အတွက်သွားကျွန်တော်တို့ကအဲ့လိုဆက်ကတ်တာအမေဖျားအဲ့လိုမဟုတ်ဒီနေ့တကယ်လို့များတိုက်ဆိုင်သွားရင်တော့နားလည်ပြီးပါကျွန်တော်ဘယ်သူမှမရည်ရွယ်ပါဘူးဒါပေမဲ့ကျွန်တော်တို့ကအဲ့ဒီလိုရည်ရွယ်ပေမဲ့နှုတ်ကပတ်တော်ကဟာနာကတော့အဲ့လိုမဟုတ်ဘူးကိုတော့ကျမအိမ်မှာလည်းဘာမှရှိကျမအိမ်အတွက်တော့ရရင်တိတ်ကောင်းတာပါဒါပေမဲ့ကျမအိမ်အတွက်မရရင်နေပါစေကိုတော့အိမ်မှာအနာဂတ်အတွက်ပရောဖက်မရှိဘူးဟောဖနိနဲ့ဖိနဟတ်အေလိသားနှစ်ယောက်ကလည်းတုံးလို့မရဘူးအေလိသားနှစ်ယောက်ကလည်းပျက်စီးနေတယ်အေလိသားနှစ်ယောက်ကလည်းအချစ်မကောင်းဘူးဒါကြောင့်ကိုတော့အနိုင်ငံအနာဂတ်အတွက်ပရောဖက်လိုတယ်အဲ့ပရောဖက်အတွက်ကျမအိမ်အတွက်ကလေးမရှိရင်မရှိပါစေနဲ့ကိုတော့အိမ်တော်အတွက်ကျမပေးပြရစေလို့ပါဝင်လိုက်တဲ့ဟာနာအိမ်ကိုဖခင်အကြည့်အရှုကြွပြီးဟာနာကိုကလေး9ယောက်တောင်ထပ်ပေးတယ်ဖခင်သခင်ကhallelujah hallelujah ညီကောင်မတို့ဖခင်အိမ်တော်အတွက်ဆိုအကောင်းဆုံးနေပေးဖို့အတွက်ဆုံးဖြတ်ချက်ချပါဖခင်နိုင်ငံတော်အတွက်ဆိုအကောင်းဆုံးနေပါဝင်ဖို့အတွက်ဆုံးဖြတ်ချက်ချပါဒါကြောင့်ဒီမှာရှိတဲ့သူတွေကဘာဖြစ်လို့လဲအခန်းငယ်၄ကိုကျွန်တော်ဖတ်ချင်တယ်အခန်းငယ်၄ကိုကျွန်တော်ဖတ်ချင်တယ်အချင်းလူတို့တင်းတို့ဒီအမိုးနှစ်ထပ်နဲ့ပြည့်စုံသောအိမ်လိုက်နေချင်းရှိလျက်ပင်အိမ်တော်ပြက်လျက်နေရမည်လို့တင်းတို့ကတော့အမိုးနှစ်ထပ်ရှိတဲ့အိမ်နဲ့တင်းတို့အိမ်ကတော့အရန်လာတင်းတို့အိမ်မှာတော့ TV ရှိတယ်တင်းတို့အိမ်မှာတော့ screen အကြီးနဲ့ကြည့်ဒါပေမဲ့ဖခင်အိမ်မှာကြတော့ဖခင်အိမ်ကြတော့အချင်းဆိုရင်စာရွက်နဲ့ကြည့်ရတယ်အဲ့ဒီလိုဖြစ်နေတာမင်းတို့အိမ်ကတော့အမိုးနှစ်ထပ်ရှိတယ်တဲ့ဖခင်အိမ်တော်မှာကျတော့အိမ်တော်ပြက်နေတယ်တဲ့ဒါကြောင့်ဂျူးလူမျိုးတွေဟာနှစ်ပေါင်း80ဘာဘူးလုံးမှာအဖမ်းခံရပြီးနောက်ပိုင်းသူတို့ရဲ့ပျက်စီးနေတဲ့အိမ်အတွက်သူတို့ရဲ့နှလုံးသားရှိတယ်သူတို့ပျက်စီးသွားတဲ့အိမ်တွေကိုပြန်ဆောက်ဖို့အတွက်သူတို့နှလုံးသားသူတို့အနာဂတ်သူတို့သားစဉ်မျိုးဆက်ကောင်းကောင်းမွန်မွန်နေရဖို့သူတို့မှာယူပါရုံရှိတယ်တိတ်ကောင်းပါတယ်မင်းတို့ဘာအောင်မိသွားကြလဲဆိုတော့ထာဝရဘုရားရဲ့အိမ်တော်ကိုတို့မိသွားကြတယ်။အဲ့ခါမှာဟဂဲကစိန်ခေါ်တော့တာပဲ။ဟဂဲဆိုတဲ့ prophet ဒီနေ့ကျွန်တော်လည်းနောက်ဆုံးသောကာလရဲ့ဟဂဲဖြစ်ချင်တယ်။ hallelujah ။နောက်ဆုံးသောကာလရဲ့ဟဂဲအနေနဲ့ဒီမှာရှိတဲ့ညီကိုမောင်တို့မှာအားလုံးစိန်ခေါ်ပြရစေ။ဘုရားအိမ်တော်အတွက်ဘယ်နှယောက်ဒီနေ့စပြီးအာယုံစိုက်မလဲ။နောက်ဆုံးသောနေ့မှာငါဘုရားအိမ်တော်ပဲအာယုံစိုက်တော့မယ်။ hallelujah ။ shakaba rabaha santa kalabaya ဤခဘရဘဟာစန္တလာဘယာခောရဘကရှန္တလာဘယာပရောဖက်ဟဂဲလည်းကျင်းသေးတယ်အဲ့ကာလမှာနည်းနည်းတော့ complain တွေအတက်ခံအပြောခံမှာတော့တေးကြတယ်ဒါပေမဲ့လည်းဖျားစကားကိုသူတေးချမှာငါတို့ဖျားအိမ်နောက်ဆုံးတော့ note ထမှုတော့ငါတို့အေးဝင်ကလေးတွေမှာပါဝင်ရမယ်နောက်ဆုံး note ထမှုတော့ငါတို့
နှုတ်ကပတ်တော်ဝေငှခြင်းတွေဖျားနိုင်ငံတော်ရဲ့လှုပ်ဆောင်မှုအတီးတီးအမှုတော်ဆောင်တွေငါတို့ပါဝင်ရမယ်ဘာဖြစ်လို့လဲဆိုတော့ဖျားအိမ်တော်ပြတ်လို့မဖြစ်ဘူးဖျားနိုင်ငံတော်ရဲ့လှုပ်ရှားမှုတွေပြတ်လို့မဖြစ်ဘူးဖျားအိမ်တော်မှာစားစရာအဆက်ရှိဖို့လိုတယ်အဲ့ဒီအတွက်ငါတို့ပါဝင်ရမယ်ဟာလေလုယာအကျွန်တော်အခန်းကြီး2ကိုကျော်ဆက်ကြည့်ခြင်းနဲ့အခန်းကြီး2ပါအခန်းငယ်ဘလောက်ကနေစဖတ်မလဲဆိုလို့ရှိရင်အခန်းငယ်6ကနေစဖတ်မယ်အခန်းကြီး2အငယ်6ကောင်းကင်ဘိုးကြီးအရှင်ထာဝရဘုရားမိန်တော်မူသည်ကာလမကြာမမြင့်မီကောင်းကင်မြေကြီးပင်လယ်ကုန်းတို့တဖန်ငါလှုပ်အောင်မီလူမျိုးအပေါင်းတို့ကိုလည်းငါလှုပ်အောင်မီလူမျိုးအပေါင်းတို့ကိုနှစ်သက်ဖွဲ့သောအရာသည်ရောက်၍ဤအိမ်ကိုဘုန်းတော်နှင့်ငါပြည့်စေမည်ဟုကောင်းကင်ဘိုးကြီးအရှင်ထာဝရဘုရားမိန်တော်မူ၏ရွှေနှင့်ငွေကိုငါပိုင်သည်ဟုကောင်းကင်ဘိုးကြီးအရှင်ထာဝရဘုရားမိန်တော်မူ၏နောက်တည်သောဤအိမ်တော်သည်အရင်အိမ်တော်ထက်တာ၍ကြီးလိမ့်မည်ဟုကောင်းငင်ဘိုးကြီးအရှင်ထာဝရဘုရားမိန်တော်မူ၏အခုနောက်မှာတည်မဲ့အိမ် second temple က first temple ထက်ပို့ပြီးတော့ဘုန်းကြီးမယ်ရွှေနဲ့ငွေကိုငါပိုင်တယ်တဲ့ဤရက်၌လည်းငိမ့်တဲ့ချင်းကိုငါပေးမည်ဟုကောင်းငင်ဘိုးကြီးအရှင်ထာဝရဘုရားပေးမိန်တော်မူ၏ဘုရားသခင်ဘာပြောလဲဆိုတော့ငါအိမ်ကိုငါဆောက်မယ်အဲ့တော့အိမ်တော်ကိုပါဝင်မဲ့သူတွေကမစိုးရိမ်နဲ့ရွှေနဲ့ငွေကိုငါပိုင်တယ်ပါဝင်ခြင်းရင်ပေးခြင်းရင်လုံနိုင်ရတဲ့အခွင့်ဘုရားပေးမှာလုံနိုင်ရတဲ့အခွင့်လုံချင်ရင်လုံနိုင်ရတဲ့ခွင့်ဖျားပေးမှာဖျားကပါဝင်ဖို့အတွက်ပြင်ဆင်ပြီးသားအဲ့ပါဝင်ဖို့နှလုံးသားရှိတဲ့သူတွေဖျားအကောင်းကြီးပေးမှာအေလီယာရပောင်း40လောက်ခရီးသွားပြီးချိန်မှာတရက်မှာဂူတကူထဲမှာအောင်းနေတဲ့ချိန်ဖျားသခင်ရဲ့စကားရောက်လာတယ်တိုးညင်းတဲ့အတန်နဲ့ဖျားသခင်ကဘာပြောလဲဆိုတော့အေလီယာဤရဲ့နိုင်ဘာလုံးနေလဲထပြီးတော့တဲ့လူ3ယောက်ကိုဗိတ်တရမယ်2ယောက်ကတော့နိုင်ငံရေးတယောက်ကတော့ prophet အဲ့ prophet က prophet elisha မင်းနေရာမှာကိုစားဖိတ်တဲ့ရမယ်မင်းနေရာအစားမှာဖိတ်တဲ့ရမယ်အဲ့ဒီ elisha သိတော်မသိဘူးအဲ့ elisha ကလဲထော်နေတာ elisha ဘာမသိ elisha ကလဲထော်နေတာအမတရလဲကြောင့် elisha ကဘုရားတရားသူ့ပြောပြီးသားဖိတ်တဲ့ရမယ်ဆိုတော့စီရပြင်ပြီးသား elisha အထက်စီရကောင်းကင်မှာပြင်ပြီးသားအမ elisha ကအဲ့ပြင်ထားတဲ့စီကို तू မသိ prophet တရဖြစ်လာမယ်ဆိုတော့စီရပြင်ပြီးသားယောရန်မြင့်မာမှာဗိသိက်ရတာမဟုတ်ဘူးအေလိရှေကိုပေးမဲ့ဗိသိက်ကကြိုးပြင်ပြီးသားအေလိယမသိခင်တည်းကဖျားပြင်ပြီးသားဖျားကအေလိယကိုနာမည်နဲ့တကွာဖော်ပြတာရှဖတ်သားအေလိရှေကိုမင်းဗိသိက်ရမယ်သူပရောဖက်အနေနဲ့ဗိသိက်ရမယ်အေလိရှေအတွက် prophetic anointing ကကောင်းကင်မှာပြင်ပြီးသားတင်းတင်းအောင်စရာမသိဘူးတင်းရစရာမသိဘူးတင်းရဒီနေ့ prophet မသိဘူးကောင်းကင်မှာပြင်ပြီးသားအမေခတ်တာအေလိရှေကအဲ့ဒါကိုမသိဘူးအေလိရှေကလဲထုံနေတယ်ဒါပေမဲ့အေလိရှေမှာတခုပဲရှိတယ်။စီပြင်လားမပြင်လား तू မသိဘူး။ဗိသိက်ရနိုင်မလားမရနိုင်လား तू မသိဘူး။ तू မှသိတာတခုရှိတယ်။ငါစက်ကတ်ချင်တယ်။အေလိရှေနဲ့တွေ့ကြတဲ့ကဘာလုပ်လဲ။ကိုတော်တဲ့ကျွန်တော်အိမ်ကိုခဏပြန်ပြရစီတယ်။ဘာလုပ်ပလိုက်လဲဆိုအိမ်မှာ farewell တခါလေးလုပ်ပြီးတော့နွားတွေအကုန်လုံးမီးရှို့ပလိုက်ပြီးတော့တခါလေးညစာကျွေးပြီးတော့အဖေနဲ့အမေကိုတခါလေးနမ်းပြီးနှုတ်ဆက်ပြီးတော့အေလိရှေနောက်အေလိယနောက်လိုက်သွားတယ်။အေလိရှေအတွက်ဗိသိက်ကိုပြင်လာတာအေလိရှေမသိပင်ပဲအေလိရှေကအဲ့ဒီနိုင်ငံတော်အတွက်စက်ကတ်ဖို့အတွက်နှလုံးသားရှိပြီးသား။တင်မှာဘာပဲလို့လဲဆိုတော့စက်ကပ်ဖို့အတွက်နှလုံးသားရှိဖို့ပဲလို့တယ်ဖခင်တင့်အတွက် special anointing ကိုပြင်ဆင်ထားပြီးသားဖခင် prophetic anointing ကိုပြင်ဆင်ထားပြီးသားဖခင် financial anointing ကိုပြင်ဆင်ထားပြီးသားရွှေနဲ့ငွေကိုငါပိုင်တယ်ငါမင်းအတွက်ငါခွဲခံပြီးသားငါမင်းအတွက်ပေးဖို့အတွက်ပြင်ဆင်ထားပြီးသားအရေးကြီးတာမင်းရနှလုံးသားရှိစံနာရှိပြီးရောက်လာဖို့ပဲလို့တယ်ရောက်လာဖို့ပဲလို့တယ်ဖခင်ကဒီနေ့ Elisha တင်ပြားစွာကိုစကားပြောနေတယ်တင်ရတော့လဲခွင်းနေမှာပါတင်ရတော့တာမန်အလုပ်နေတာပါဒါပေမဲ့ဖခင်ကတင့်အတွက် special anointing နဲ့ special ဘိတ်သိက်သူဘိတ်တဲ့ကိုဖရားပြင်ဆင်ထားပေးတယ်။သင်အလုတ်ကဘာလဲ။အိုးငါခရစ်တော်နောက်လိုက်မယ်။ငါဘုရားသခင်နောက်လိုက်မယ်။ငါအိမ်တော်အတွက်ပါဝင်မယ်။ငါအိမ်တော်အတွက်ဆက်ကပ်မယ်။ငါအိမ်တော်အတွက်ဘာဆက်ကပ်မလဲ။ငါနှလုံးသားအသွင်လောက်ပြီးငါဆက်ကပ်မယ်။အဲ့ဒီဆက်ကပ်မဲ့သူတွေအတွက်ဖရား special anointing လုံနိုင်ရတဲ့အခွင့်ကိုပြင်ဆင်ထားပြီးသား။ကြောင်မကြောက်နဲ့။စိတ်မပြတ်နဲ့။မစိုးရိမ်နဲ့။ဖရားပြင်ဆင်ထားပြီးသား။ဖရားပြင်ဆင်ထားပြီးသား။ရှောလူလိုပဲ။ရှောလူကမြည်ပြောက်လို့လိုက်ရှာနေတာမြည်ပြောက်လို့လိုက်ရှာနေတဲ့ချိန်သူ့ရဲ့ငယ်သားကငါတို့ဒီအရက်မှာတဲ့မြင်သော prophet တယောက်ရှိတယ်အဲ့ prophet ကိုငါတို့သွားမေးရအောင်လေသွားမေးတဲ့အချိန်မှာ prophet ရှိကိုဘုရားသခင်ကကြိုးစကားပြောထားတယ်မင်းအိမ်ကိုတယောက်ယောက်လာလိမ့်မယ်အဲ့ဒီယောက်လာတဲ့သူကမင်းဘယင်အနေနဲ့သူ့ကိုမင်းဖိတ်သိမ့်ဖို့ဖြစ်တယ်ဘုရားအသင်အတွက်ဘယင်အနေနဲ့ဖိတ်သိမ့်ဖို့စီပလင်းကိုပြင်ထားပြီးသားသင်အတွက် special anointing ဘုရားသခင်ကဒပလင်းပြင်ထားပြီးသားပဲဒပလင်းပြင်ထားပြီးသားပဲသင်အပေါ်မှာလောင်းပါအဲ့ဒါအရေးကြီးတာ
တင်ဟာဘာအကြောင်းပြချက်နဲ့ပဲ profession ရောက်လာရောက်လာဘာအကြောင်းပြချက်နဲ့ပဲဖရားမျက်မှောက်တော်ရောက်လာရောက်လာတင်ဟာဘာအကြောင်းပြချက်နဲ့ရှမွေလာရှိရောက်လာရောက်လာဘာအကြောင်းပြချက်နဲ့ DUMC အစီအစဉ်ကိုရောက်လာရောက်လာဘာအကြောင်းပြချက်နဲ့ဆရာမဆာရာအေးရှိရောက်လာရောက်လာဘာအကြောင်းပြချက်နဲ့ဆရာဂျောရှွာအေးရှိရောက်လာရောက်လာတင်ရောက်လာတဲ့အခါမှာဖရားသခင်ကတင်အတွက်ကြိုပြောထားပြီးသားအဲ့ဒါပါလေတင်အတွက်စီပလင်းတီးတန့်ပြင်ဆင်ထားပြီးသားဖရားကတင်ကို King Anointing ဖရားကတင်ကို Priest Anointing ဖရားကတင်ကို Prophet Anointing ဖရားကတင်ကို Evangelist Anointing ဖရားကတင်ကို Healing Anointing Hallelujah ဖရားကတင်ကို Financial Anointing ဖရားကစီပလင်းကိုကြိုပြင်ထားပြီးသားတင်မသိဘူးတင်အတွက်ကြိုပြင်ထားပြီးသားပဲကြိုပြင်ထားပြီးသားပဲ Hallelujah Hallelujah ဒါမဲ့တင်ကဆန္ဒရှိရဲ့လားကိုရောကျွန်တော်ကျမဆန္ဒရှိပါတယ်ဆန္ဒရှိတဲ့ညီကောင်မတော်တွေကိုလှုပ်ရတဲ့အခွင့်ပေးမယ်အခုဒီအိမ်တော်တိဆောက်ဖို့အတွက်ဘုရားဆန္ဒရှိတဲ့သူတွေပဲလိုတာဟက်ခဲလို့ပုံကိုယ်တွေပဲလိုတာဒီနေ့ဟက်ခဲလို့ပုံကိုယ်တွေထလို့ဟက်ခဲလို့ပုံကိုယ်တွေနောက်ဆုံးသောကာလရဲ့အိမ်တော်တိဆောက်ဖို့အတွက်ထကြလို့ဂျူးလူမျိုးတွေကတော့သူတို့ရဲ့ယေရုရှလင်ဗိမာန်တော်ဆောက်ဖို့အတွက်ပြင်အောင်ပြင်ပြီးသွားပြီပါမစ်ပဲလိုတော့ဆောက်ခွင့်ပါမစ်တာရရင်ဝုန်းကနေဆောက်မှာတမ်ပယ်အင်စတီကျူဆာရှိပြီးသားဘုရားဂရိတော်သူတို့မှာရှိတယ်သူတို့ဆောက်မှာပြင်ပြီးသွားပြီခတ်တာယုံကြည်သူခရိယန်တွေကြတော့ကျွန်တော်တို့ရောဖခင်နိုင်ငံတော်ရဲ့နောက်ဆုံး revival အတွက်ပြင်ဆင်ရဲ့လားအဲ့အတွက်ကျွန်တော်ပဲကိုရောအဲ့အတွက်ကျွန်တော်ပါဝင်မယ်ငွေကြီးလည်းပါဝင်မယ်အဲ့အတွက်လူလည်းပါဝင်မယ်အဲ့အတွက်စက်ကတ်မယ်အဲ့အတွက်ဗိတ်သိက်ခံမယ်အဲ့အတွက်ပါဝင်ပါရစေဆိုတဲ့ပြင်ဆင်နေရောပြင်ဆင်ကြရဲ့လားနောက်ဆုံးခရစ်တော်ကြွမယ်လမ်းပြတဲ့နောက်ဆုံးဝိညာဉ်တော်ရဲ့မိုးသွန်းလောင်းခြင်းတွေပြင်ဆင်ကြရဲ့လားညီကောင်မောင်တို့ hallelujah ဒီနေ့မိမိအိမ်ကိုတိဆောက်တဲ့ဘဝကနေဖခင်အိမ်ကိုတိဆောက်တဲ့ဘဝကိုကူးပြောင်းလာဖို့ဒီနေ့မှာဖျားသခင်အရောက်တိုင်းကိုစကားပြောပါစေ။ရောက်တိုင်းကိုစကားပြောပါစေ။မိမိအိမ်ဆောက်ဖို့ focus လုပ်နေတဲ့ဘဝကနေဖျားအိမ်တော်ဆောက်ဖို့ focus လုပ်တဲ့ဘဝကိုကူးပြောင်းလာခဲ့ပါလို့အရောက်တိုင်းကိုအားပေးခြင်းနဲ့။အဖျားဘာပြောလဲဆိုတော့အငယ်6မှာအခန်းငယ်8နဲ့9ကျွန်တော်ဖတ်ကြည့်ခြင်းနဲ့အခန်းငယ်8နဲ့9အခန်းကြီး1အငယ်8နဲ့9ရွှေနဲ့ငွေကိုငါပိုင်၏ဟုကောင်းငင်ပို့ချေအရှင်ထာဝရဘုရားမိန့်တော်မူ၏နောက်တီတော့အိမ်လီနောက်တီတော့ဤအိမ်တော်ဒီနောက်တီတော့ဤအိမ်တော်ဒီနောက်တီတော့ဤအိမ်တော်ဒီ second temple ကိုပြောနေတယ်နောက်တီတော့ဤအိမ်တော်ဒီဘာဖြစ်မလဲအရင်အိမ်ထက်တာပြေဘုံကြီးလိုက်ပြီဘုံတာပြေကြီးလိုက်ပြီဟူကောင်းငင်ဘုန်းကြီးအရှင်ထာဝရဘုရားမိန်တော်မူဤနောက်အခုနောက်မှာတီတော့မယ်ဒီအိမ်မင်းတို့အခု90အကြာပြီးပြန်လာတဲ့အခါစောက်တော့မယ်အိမ်ကရှောလမုန်မင်းလက်ထက်ကစောက်ခဲ့တဲ့အိမ်ထက်ပို့ပြီးတော့ဘုံကြီးမယ်ရွှေနဲ့ငွေကငါပိုင်တယ်ဘုံကြီးမယ်ဆိုတာဟာထာဝရဘုရားရဲ့ဘုံရောင်ကြီးကိုပြောတာမဟုတ်ဘူးအဲ့အိမ်တော်စောက်မဲ့လိုအပ်နေတဲ့ငွေရေးချေးတွေအဲ့အိမ်တော်စောက်မဲ့လိုအပ်နေတဲ့စီးစိမ်တွေမင်းတို့လှုပ်ချင်တဲ့ဆန္ဒပဲရှိမင်းတို့ကမင်းတို့အိမ်ပဲစောက်နေကြတာမင်းတို့အိမ်ကိုပဲမင်းတို့ကကောင်းကြီးဖြစ်ချင်မင်းတို့ငါအိမ်တော်အတွက်မင်းတို့အာယုံမဆိုင်ကြအောင်ငါအိမ်ကိုစောက်ဖို့ပဲအာယုံဆိုင်ဒီအိမ်ကိုစောက်မဲ့လိုတဲ့ငွေချေးငါအားလုံးပိုင်တယ်ငါအားလုံးထောက်ပံ့မယ်ဘုရားသခင်ဒီနေ့သူ့အိမ်တော်စောက်ဖို့အတွက်ပြန်လာမဲ့သူတွေများစွာဖိတ်ခေါ်နေတယ်ဒီနေ့ကျွန်တော်နှုတ်ကပတ်တော်ကနေအော်တာခေါ်ချင်တယ်ဘုရားအိမ်တော်စောက်မဲ့သူတွေများစွာဘုရားသခင်ခေါ်နေတယ်အဲ့လူတွေကနေနှုတ်ကပတ်တော်နားထောင်ရင်းနဲ့ comment မှာစာရေးလို့ရတယ် comment မှာပဲစာရေးတာမဟုတ်အနာကက်မှာလက်တွေ့ပါဝင်လို့ရတယ်လက်တွေ့မျိုးစေ့ကျွဲတွေကဖခင်ရဲ့နိုင်ငံတော်မှာဘာကဏ္ဍတွေပါဝင်ဖို့လို့လဲဘေးနေရာမှာပေးဖို့လို့လဲဘသူတွေကိုပေးဖို့လို့လဲဘေးနေရာမှာမျိုးစေ့ကျဲဖို့လို့လဲဖခင်အိမ်တော်ဖခင်အိမ်တော်တည်ဆောက်ခြင်းလုပ်ငန်းဖခင်အိမ်တော်လို့ပြောတဲ့ကအုံနီကဲကိုပဲပြေးမပြင်းပါနဲ့ဖခင်ရဲ့အမှုတော်မြတ်အတွက်ပါဝင်ဖို့အတွက်လိုအပ်တဲ့ကဏ္ဍတိုင်းမှာသင်ဟာဒီနေ့အာယုံစိုက်တော့မယ်ဆိုရင်ဖခင်ကဘာလုပ်မလဲဆိုကျွန်တော်အဖြေပေးခြင်းတယ်ဘုရားဘာလုပ်မလဲဆိုအခန်းငယ်19ကိုကြည့်အောင်အခန်းငယ်19အခန်းကြီး2အငယ်19မှာဇပကြီး၌စပားရှိသလားမရှိဇပြစ်ပင်တင်မောတဖန်းပင်တလဲပင်တန်လွင်ပင်တို့လည်းအသီးကိုမသီးကြသေးသို့တော်လဲယနေ့မှစ၍တင်တို့ကိုငါကောင်းကြီးပေးမည်ဟုမိန့်တော်မူ၏သို့တော်လဲယနေ့မှစ၍တင်တို့ကိုငါကောင်းကြီးပေးမည်ဟုမိန့်တော်မူ၏စပြစ်ပင်မှာစပြစ်သီးကလည်းမရှိစပားခင်းမှာလည်းစပားကမရှိစပကြီးမှာလည်းစပားကမရှိစပြစ်ပင်မှာရောတင်မောတဖမ်းပင်မှာရောတလဲပင်ရောတန်လင်းပင်တွေကလည်းဘာမှဖြစ်လို့အတိမတိတဲ့စီးပွားရေးကတခုမှမအောင်မြင်တာတခုမှအဆင်မပြေတာကိုရိုနာဗိုင်းရပ်စ်ကဖြစ်လိုက်တော့ပိုဆိုးသွားတာအလုပ်တွေကလုံးလုံးအဆင်မပြေ။အိုးငွေစည်းတွေကကြာတော့ပတ်စံဘယ်လောက်မှမရ။ရတဲ့ဟာလေးကနေသွားပါလေဆိုနေမှငွေရပြန်လဲရင်ပတ်စံစည်းကကြ။အရာအလုံးအဆင်မပြေညီးတွားစိတ်ပြန်သို့တော်လဲသို့တော်လဲဘုရားသခင်ကဘာပြောလဲ။သို့တော်လဲယနေ့မှစ၍သင်တို့ငါကောင်းချီးပေးမယ်။ဟာလေလုယာ။ရှာခါဘာရာဘာဟာစန်တာကာလာဘာယာ။ဘုရားသခင်သင်တို့ကောင်းချီးပေးမှာညီကိုမောင်တို့မများ။သို့တော်လဲသူကောင်းချီးပေးမယ်။ကျောက်အယုံဆိုင်ရအောင်ဖခင်အိမ်တော်ဆောက်ဖို့အတွက်အယုံဆိုင်ရအောင်ဖခင်နိုင်ငံတော်အတွက်ဖခင်သခင်ရဲ့နိုင်ငံတော်နဲ့ဖြောက်မှတ်ခြင်းတရားကိုရှေးဦးစွာရှာတော့နောက်မှထိုးရတော့အသင်ကပေးမယ်
ရားကောင်းချီးပေးမယ်ဒါသူ့ရဲ့ promise သူ့ရဲ့ဂတိတော်ဂတိပေးတဲ့ဘုရားအမြဲတမ်းဂတိတည်တဲ့ဘုရားသခင်ဖြစ်တယ်သူပေးမှာအရင်တည်တဲ့အိမ်ထက်နောက်တည်တဲ့အိမ်ကပို့ပြီးတော့ဘုန်းရှိမယ်ကြောင့်သင်ဘုရားသခင်ရဲ့နိုင်ငံတော်တွေပါဝင်တဲ့အခါမှာဘုရားသခင်အဆုတ်ပြတ်တွေတည်လာခိုင်းမှာမဟုတ်ဘူးဘုရားသခင်ကပြောလဲဆိုအရင်ကစောက်ခဲ့တဲ့အိမ်ထက်တောင်မှဘုန်းပို့ကြည့်မယ်ဒီ now generation เนี่ยပို့တော်ပေးနိုင်အောင်ပါပို့ပါဝင်နိုင်တယ်နောက်ဆုံး final revival ရသူတွေကပူပေးနိုင်နေမယ်။ကြောင့်ဘုရားသခင်ကလေ final revival မတိုင်ခင်အမြဲတမ်း final financial revival ကိုအရင်ပေးတယ်ဗျာ။ယောလအနာဂတိကျမ်းအခန်းကြီး22မှာယောလအနာဂတိကျမ်းအခန်းကြီး1ပြောတာ။ယောလ1အငယ်21မှာဗာပြောလဲဆိုရင်ယောလ1 21ကိုကြည့်ကြည့်အောင်။ယောလ1 21မှာဗာပြောလဲ။အိုးပြည်တော်မစိုးရိမ်နဲ့ဝမ်းမြောက်ရွှင်လန်းခြင်းရှိလော့။ထာဝရဘုရားသည်ကြီးသောအမှုတော်ကိုပြုတော်မူမည်။အတော်သားရဲ့တို့မစိုးရင်ကြနဲ့တောမြက်ပင်ပေါက်လျက်တစ်ပင်တို့သည်အတီးကိုတီးလျက်တင်းမောတဖန်းပင်နဲ့စပိနွယ်ပင်တို့သည်အားထုတ်လျက်ရှိကြ၏စီးပွားရေးတွေပြန်အစဉ်ပြေပြီတစ်ပင်မပေါက်တဲ့အပင်နဲ့အပင်ပြန်ပေါက်လာပြီတရိတ်ဆန်တွေကအားထုတ်လျက်ရှိပြီအငယ်23မှာအိုဇီယုံမျိုးသားတို့ဝမ်းမြောက်ပြီးတင်းတို့ဖျားခင်ထာဝရဖျားအမိပြုလျက်ရှင်လန်းကြလော့အကြောင်းမူကဓမ္မဆရာကိုပေးတော်မူ၍အစာဦး၌လည်းအရင်မိုးနောက်မိုးတည်းဟုသောတင်းတို့ပေါ်မှာရွာစေတော်မူမည်ကောက်နယ်တလင်းတို့သည်စဘာနှင့်ပြည့်၍ကောက်နယ်တလင်းတို့သည်စဘာနှင့်ပြည့်၍အတီးနယ်ဟာကျင်းလုံး၌လည်းစပြည့်ရည်နှင့်စီရှံကြလိမ့်မည်အရာဘချိုင်ရာလက်ချိုင်ခါတိလချိုင်ဂါဇန်ချိုင်တို့သောငါစီလွတ်သောငါဤမဟာဘိုးခြေတို့ကိုကိုက်စားသောနှစ်ပေါင်းကာလကိုငါပြန်ပေးမည်တင်းတို့သည်ဝါစွာစားရကြမည်အံ့ဩပွေသောအမှုတို့ကိုတင်းတို့၌ပြုသောတင်းတို့၏ဖျားခင်ထာဝရဖျား၏နာမတော်ကိုချီးမွမ်းကြလိမ့်မည်နောက်တစ်ဖန်ငါ၏လူတို့သည်လည်းရှက်ကြောက်ခြင်းမရှိရကြငါသည်ဣတိလအမျိုးကြီးအလယ်၌ရှိချောင်းကို၎င်းအခြားသောဖျားမရှိငါသည်ထာဝရဖျားငါထာဝရဖျားသည်တင်တို့၏ဖျားခင်ဖြစ်ချောင်းကို၎င်းတင်တို့သည်သိရကြလိမ့်မည်နောက်တစ်ဖန်ငါဤလူတို့၌ရှက်ကြောက်ခြင်းမရှိရကြဖျားကဘာပြန်ပေးမလဲဆိုငါဤလူတွေကိုရှက်ကြောက်ခြင်းမပေးတော့ဘူးတဲ့ဟေးမလေးရှားမှာရောက်နေတဲ့မြန်မာနိုင်ငံသားတွေမလေးရှားမှာရောက်နေတဲ့မြန်မာယုံကြည်သူညီကိုမောင်တော်တွေ DUMC ရဲ့အသင်းသားတွေဒီနေ့နိုင်ငံတကာမှာရောက်နေတဲ့ယုံကြည်သူညီကိုမောင်တော်တွေငါဤလူတွေမှာနောက်တစ်ဖန်ရှက်ကြောက်ခြင်းမရှိအောင်ဘုရားဘာလို့အရင် restoration လုပ်မလဲဆိုတော့တင်းရဲ့ final share ကိုအရင်ဆုံး restoration လုပ်မယ်ဘုရားယုံကြည်သူတွေရဲ့အတ္တမှာဘာလို့အရင် revival လုပ်မလဲဆိုတော့ငွေကြေးပိုင်းဆိုင်ရာ final share ကို revival အရင်လုပ်မယ် final share revival တင်းအိမ်မှာတက်ရောက်လာပါစေ final share revival တင်းအသင်းတော်မှာတက်ရောက်လာပါစေ final share revival တင်းမိသားစုမှာတက်ရောက်လာပါစေ final share revival တင်းဘဝထဲမှာတက်ရောက်လာပါစေငွေကြေးပိုင်းဆိုင်ရာ노ထားမှုအဲ့노ထားမှုလည်းပြီးတော့ဘာပြောလဲငွေ28ရောက်တော့အခန်းငယ်28ရောက်တော့ထိုးနောက်မှာအဲ့ဒီ노ထားမှုပြီးမှဘာ노ထားမှုလာမလဲဆိုတော့ထိုးနောက်မှလူမျိုးတကာတို့အပေါ်သို့ငါဤဝိညာဉ်ငါသွန်လောင်းပြီအိမ်တော်မှာဒီနေ့ကျွယ်ဝလာပြီယုံကြည်သူတွေကကျွယ်ဝလာပြီယုံကြည်သူတွေကဘုရားကောင်းချီးပေးပြီးတဲ့အခါဘုရားဘာလုပ်တော့မဆိုနောက်ဆုံး노ထားမှုကိုကဘာကိုဆေလွတ်ပြီ financial revival ပြီးတဲ့အခါမှာနောက်ဆုံးမဟာရိတ်သိမ်းပွဲကြီးလာပြီဒါဆိုညီကိုမောင်တို့မတို့တင့်ရဲ့ငွေရေးကြေးတွေကိုဘုရားသခင်ကဘာကြောင့်ပေးခြင်းလဲဆိုတော့နောက်ဆုံးမဟာရိတ်သိမ်းပွဲနိုးထမှုအတွက်ဘုရားအသင်းကိုကောင်းချီးပေးခြင်းတာဒီကောင်းချီးမင်္ဂလာတွေဟာကျွန်တော်တို့အိမ်ကိုပဲစောက်ဖို့မဟုတ်ပါဘူးကျွန်တော်တို့အိမ်ကိုဘုရားကောင်းချီးပေးမယ်ဘုရားကောင်းချီးပေးမှဖြစ်တဲ့တဲ့မပူနဲ့မနှက်ပြန်ဘာဝေးရမလဲဘာစားရမလဲမစိုးရိမ်နဲ့လို့ပြောတဲ့အတွက်မစိုးရိမ်နဲ့ဘုရားအသင်းအိမ်ကိုရေးလဲကောင်းချီးပေးမယ်သင်ဟာဘုရားအိမ်ကိုတော့ကောင်းချီးပေးနိုင်မှာလို့သင်အိမ်ကရေးလဲကောင်းချီးရပြီးသားပဲဇရတမြို့သူမုတ်ဆိုးမရဲ့အိမ်မှာပရောဖက်အေလီယာရောက်လာဖျားနိုင်ငံအတွက် prophet ပြုမယ် prophet ရောက်လာတယ်အဲ့ prophet ကိုသာသူထမင်းမကြွေး prophet ကထမင်းငတ်တည်ွားရင်ဖျားနိုင်ငံတော်ဘလို့တိဆောက်တယ်တချို့ကဖျားနိုင်ငံတော်အတွက်တော့စောက်ချင်တယ်ဒါပေမဲ့ prophet ကိုထမင်းမကြွေးချင် prophet ကိုမပေးဘူး prophet ကိုမပါဝင်ဟော prophet ကငတ်ပြီးတည်ွားရင်ဘလို့ prophet ပြုမလဲမိုးပြန်ရွာဖို့ဘလို့ဆူတောင်းမလဲအေလီယာကမိုးပြန်ရွာဖို့ဆူတောင်းတယ်ဆိုတော့လေအားရှိဖို့လိုသေးတယ်ထမင်းစားဖို့လိုတယ်အေလီယာအားပြီတော့အေလီယာအားပြီတော့အေလီယာပရောဖက်ပြုတ်နိုင်တယ်လေမဟုတ်ဆိုးမားတဲ့မင်းအိမ်မှာရှိတဲ့စီမရော့ဘူးတဲ့မင်းအိမ်မှာရှိတဲ့ဘူးမြော့အေလီယာပြောတဲ့အတိုင်းဖခင်အမှုပြုတယ်တဲ့ဒါဆိုပရောဖက်ကပရောဖက်ပြုတ်ဖို့တော့ဘာပဲပြောထမင်းစားဖို့လိုတယ်ပရောဖက်ကစားစရာမရှိရင်ဘာနဲ့သွားပြုတ်မလဲပရောဖက်ကပရောဖက်မပြုတ်တော့သူ့အိမ်မှာရှိတဲ့စီကုန်တာပေါ့သူ့အိမ်မှာရှိတဲ့မုတ်တွေကုန်တာပေါ့ကုန်တော့သူလည်းငတ်ပြီးတေးတာပေါ့ဒါဆိုကျွန်တော်တို့ဟာဘာလို့ဖခင်နိုင်ငံတော်ကိုအရင်ကောင်းချီးပေးရမလဲဖျားနိုင်ငံတော်ကိုအရင်ပါဝင်ရဖျားသခင်ရဲ့အိမ်တော်ကိုအရင်ပါဝင်ရအဲ့ဒီအိမ်တော်ကကောင်းကြီးရှိပြီအိမ်တော်ကပရောဖက်ပြုတယ်အိမ်တော်ကဆူတောင်းတယ်အိမ်တော်ကအေးဝင်ကလေးတို့အိမ်တော်ကဖျားသခင်ရဲ့အကြံစီတော်ကိုအကောင့်တွေပေါ်တဲ့အတွက်ဘာဖြစ်လဲဆိုတော့ဒီနေ့ဇရတမြို့သူမုတ်ဆိုးမရဲ့အိမ်ကလည်းကောင်းကြီးဖြစ်တယ်ဟာလေလုယာဖျားသခင်ကဘာကြောင့်ကျမ်းစာထဲမှာရှိတဲ့မုတ်ဆိုးမနှစ်ယောက်ကြောင့်ကျွန်တော်ပြောမယ်ပထမတစ်ယောက်ကတော့ဇရတမြို့သူမုတ်ဆိုးမနောက်တစ်ယောက်ကတော့ပရောဖက်အေလီရှဲရှိကိုလာတဲ့မုတ်ဆိုးမ
เนาะဒီ prophet ဆရာတပည့်နှစ်ယောက်လုံးကလည်းမုတ်ဆိုးမတွေနဲ့တော်တော်တိုးတာဟိုတယောက်တုန်းကလည်းမုတ်ဆိုးမနဲ့တိုးတယ်နောက်တယောက်လည်းမုတ်ဆိုးမနဲ့တိုးတယ်အေလီယာတုန်းကလည်းမုတ်ဆိုးမရှိသွားတယ်ဟိုတယောက်ကျတော့မုတ်ဆိုးမအေလီရှဲရှိရောက်လာတာဓမ္မရာဆိုရင်စတုဒ္ဒဆောင်အခန်းကြီး၄မှာမုတ်ဆိုးမတယောက်ကအေလီရှဲရှိလာတယ်အေလီရှဲကိုဘာလာတောင်းလဲဆိုတော့ကိုရောတဲ့ကျမယောက်ျားတေးပြီးတဲ့ကျမမှာသားရှိတယ်တဲ့အဲ့သားတွေကလည်းကျမတို့ပတ်စံချီးထားတဲ့ပိုင်ရှင်ကကျမတို့သားတွေကိုလာသိမ်းတော့မှာကျမရဲ့အနာဂတ်ကဖြစ်ပျက်စီးတော့မယ်ဘာကြောင့်လဲအကျွေးကြောင့်အဲ့သားတွေကိုတိမ့်တော့မယ်အကျွေးရှင်ကလာပြီဒါကိုကျမဘယ်လိုဆက်ရမလဲအေလီရှဲရှိလာတဲ့ခါအေလီရှဲကဒီမိန်းမကိုအိုင်ဒီယာပေးတယ်အေလီရှဲကဒီမိန်းမရဲ့အဲ့လုံမဲ့စီးပွားရေးကိုကောင်းချီးပေးတယ်စီးပွားရေးလုပ်ဖို့အိုင်ဒီယာလည်းပေးရတယ်စီးပွားရေးလုပ်တဲ့ခါကောင်းချီးရှိဖို့လည်းအဲ့ကောင်းချီးလည်းပေးရသေးတယ်ဒါနဲ့ဘာပြောလဲဆိုမင်းအိမ်မှာဘာရှိလဲကျမအိမ်မှာ CO ရှိတယ်အေးအဲ့ဒီအဆိုပတ်ဝန်းကျင်မှာရှိတယ်အိုးတွေတော့ငှားသူထင်တာအဲ့ CO ကအတော့မဝင်ဘူးထင်တာမဟုတ်ဘူးအိုးတွေတွားငှားပြီးတော့အဲ့ CO ထဲမှာရှိတဲ့ C တွေကိုကျန်တဲ့အိုးတွေမှာလောင်းထည့်ပြီးတော့အကုန်လုံးတေးသေးချာချာပါကင်းချင်းတွေမှာတေးချာလုပ်ပြီးတော့တွားရှောင်းလိုက်တဲ့အချိန်မှာအကျွေးဆက်ဖို့ပတ်စံပြန်ရလာတယ်အကျွေးဆက်တဲ့ပတ်စံပဲပြန်ရတာမဟုတ်ဘူးအနာဂတ်မှာဆက်လက်အသက်ရှင်မဲ့စားဝတ်နေရေးအတွက်လည်း financial breakthrough ရသွားတယ်ဒါဆိုဒီမိန်းမ financial breakthrough အလကားရတာမဟုတ်ဘူးဒီမိန်းမရဲ့ယောက်ျားကဘာသူလဲသိလားဒီအေးလီရှဲရှိလာတဲ့မုတ်ဆိုးမရဲ့ယောက်ျားကဘာသူလဲဆိုတော့ Aubrey လို့ခေါ်တယ်အော်ဘဒီဆိုတဲ့သူကဓမ္မရာဆိုရင်တတိယစာဆောင်အခန်းကြီး16:18မှာပရောဖက်အေလီယာလက်ထက်မှာအာဟနဲ့ယေဇဗေလလက်ချက်ကြောင့်ပရောဖက်တွေများစွာအသက်ခံရတော့မယ်အဲ့အသက်ခံရမယ့်ပရောဖက်တွေကိုအော်ဘဒီကဘာလုပ်ထားလဲဆိုလို့ရှိရင်မြေတွင်းထဲမှာ50-50စီမြေတွင်းထဲမှာဖွက်ထားပြီပရောဖက်တွေကိုသူအမြဲတမ်းသူကြွေးတယ်ပရောဖက်တွေကိုရေတိုက်တယ်ပရောဖက်တွေကိုကြွေးတယ်အဲ့ဒီဖျားနိုင်ငံတော်ကိုအမြဲပါဝင်ခဲ့တဲ့ဩပတိခက်ခဲရာကာလမှာဒီနေ့အချို့တွေလည်းခက်ခဲရာကာလမှာဖျားအမှုတော်ဆောင်တွေကိုများစွာပါဝင်တဲ့သူတွေရှိတယ်ဩပတိတွေအဲ့ဒါဟာလေလုယာဟိုမှာခက်ခဲနေပြီပရောဖက်တွေအကုန်လုံးအိမ်ထဲမှာနေရသူတို့ကအိမ်ထဲမဟုတ်သူတို့ကစတေးဟုံးမဟုတ်စတေးတွင်းဖြစ်သွားတာသူကတွင်းနဲ့တော့ပြေးသွားပြီး stay home ရတာသူကဟုံးကိုမရှိတော့တာဒါပေမဲ့ဘသူကအဲ့တွင်းထဲမှာတေးတေးချာချာအစားအသောက်တွေအများတန်းကျွေးမွေးပြီးထောက်ပံ့လဲဆိုတော့ stay home ကာလမှာဖျားနိုင်ငံတော်အတွက်ပါဝင်တဲ့ Aubrey ဆိုတဲ့သူတယောက်ရှိတယ် hallelujah ဒီနေ့ Aubrey တွေအများကြီးပေါ်လာပါစေဖျား kingdom ဒီနေ့ဖျားအိမ်တော်ဖျားအသင်းတော်ဖျားနိုင်ငံတော်ဖျားအမှုတော်ဆောင်ဖျားအေးဝင်ကလေးလုပ်ငန်းတွေမှာဒီနေ့ stay home ကာလမှာပါဝင်မဲ့သူတွေ Aubrey တွေများစွာဒီထဲမှာရှိတယ်အဲ့ဒီ Aubrey တွေကရေးလည်းပါဝင်ရေးလည်းကျွေးတဲ့အတွက်ဘာဖြစ်ဆိုဩပတိမယားလက်ထက်လည်းကြောင့်ဖခင်ပြန်ကောင်းကြည့်ပေးတယ်ဖခင်ဩပတိရဲ့မယားမုတ်ဆိုးမှသူ့ယောက်ျားတေသွားပြီအခုအဲ့ဩပတိမယားလက်ထက်ကြတော့ဖခင်ကပြန်ကောင်းကြည့်ပေးတယ်ကျမ်းစာထဲမှာတော့ဩပတိမယားပါလို့မရေးထားပါဘူးဒါပေမဲ့ကျွန်တော်တို့ Jew history ထဲမှာပါတယ်သူ့ရဲ့ history ကိုကျွန်တော်တို့ပြန်ဖတ်တဲ့အခါမှာဩပတိရဲ့မယားအဲ့ဒီမုတ်ဆိုးမှဖြစ်နေတယ် hallelujah shakaba raba hasanta la ba ya ဒီနေ့ဩပတိတွေများစွာrise up လို့ကျွန်တော်ပြောချင်တယ်ထားတော့လင်းတော့တင့်အလင်းရောက်ပြီတင့်ဒီနေ့ဖျားရဲ့အိမ်တော်တည်ဆောက်ဖို့အတွက်တင့်ဒီနေ့ပါဝင်ရမယ့်အချိန်ရောက်ပြီကျွန်တော်ဟက်ဂဲ prophet ဟက်ဂဲရဲ့နေရာကနေကျွန်တော်ဒီနေ့ prophet ပြုပြရစီဒီနေ့ဖျားအိမ်တော်တည်ဆောက်ရမယ့်အချိန်ရောက်ပြီတင့်ရဲ့ CO မှာစီမရှိဘူးလားတင့်ရဲ့စပစ်ပင်လားတင့်ရဲ့ဒီနေ့တင့်ရဲ့တန်လွင်ပင်လားဒီနေ့ဘာမရှိဘူးလဲဘာအတိမတိဘူးလဲထာဝရဖျားကောင်းကြီးပေးတော်မူသောကာလပြန်ရောက်လာမယ်ယနေ့မှစပြီးထာဝရဖျားဒီတင့်ကိုကောင်းကြီးပေးတော်မူလိမ့်မယ်ဖျားအိမ်တော်တိဆောက်ကြပါဖျားနိုင်ငံတော်ကိုပါဝင်ကြဖျားအိမ်တော်ကိုဒီနေ့ပါဝင်ဖို့အတွက်ဆုံးဖြတ်ချက်ချပါဖျားသခင်ကအကြီးအကျယ်ကောင်းကြီးပေးလိမ့်မယ်အကြီးအကျယ်ကောင်းကြီးပေးလိမ့်မယ်ရှာခါဘာရဘာဟာဆန်တာဒါဆိုပထမအိမ်ထက်နောက်အိမ်ကိုကောင်းကြီးပေးမယ်လို့ပြောတဲ့အခါပထမအိမ်ကဘလောက်ဆောက်ခဲ့လဲပထမအိမ်တိဆောက်ခဲ့တဲ့နေရာလေးကိုကျွန်တော်ချက်သွားခြင်းနဲ့ရာဇဝင်ကျောင်းပထမဆောင်အခန်းကြီး29မှာရာဇဝင်ကျောင်းပထမဆောင်အခန်းကြီး29အခန်းငယ်10မှာရာဇဝင်ကျောင်းပထမဆောင်အခန်းကြီး29အငယ်10မှာဒါပထမအိမ်ဆောက်တော့ကเนาะပထမအိမ်ဆောက်တော့ကပထမအိမ်ဆောက်တော့ကဘလောက်ကုန်လဲတပန်ဒါဝိမင်းကြီးကဖျားသခင်ရွေးကောက်တော်မူသောငါသားရှောလမုန်သည်အသက်ငယ်၍နှုတ်သေး၏အမှုကကြီးလာ၏တိဆောက်ရသောဗိမာန်သည်လူအဖို့မဟုတ်ထာဝရအရှင်ဖျားသခင်အဖို့ဖြစ်၏တီဆောက်ရသောဗိမာန်သည်လူအဖို့မဟုတ်ထာဝရအရှင်ဘုရားသခင်အဖို့ဖြစ်၏။ငါ၏ဘုရားသခင်အိမ်တော်အဖို့ရွှေတစားလုတ်ဆရာဖို့ရွှေကို၎င်းငွေတစားလုတ်ဆရာဖို့ငွေကို၎င်းခြေဝါတစားလုတ်ဆရာဖို့ခြေဝါကို၎င်းတန်တစားလုတ်ဆရာဖို့တန်အောင်၎င်းတစ်သားတစားလုတ်ဆရာဖို့တစ်သားကို၎င်းရှဟန်ကြောင့်နှင့်အယောင်မျိုးထွက်၍စီစရာကောင်းသောကြောက်အဖို့ထိုက်သောကြောက်မျိုးများများစွာသောကြောက်ပြူတို့၎င်းတတ်နိုင်သည်မြတ်တိုင်းငါပြင်ဆင်ပြီ။ငါ၏ဘုရားသခင်အိမ်တော်၌ငါစိတ်နှလုံးစွဲလန်းသောကြောင့်ထိုတန်ရှင်းသောအိမ်ဖို့ပြင်ဆင်သောဥစ္စာမှတပါး
ကိုဥစ္စာတွေကအော်ပရာရွှေအခွက်3000နှစ်ကြောက်ထရန်တို့ကိုမွမ်းမံစရာဖို့ငွေစင်9000ကိုငါးကြီးဖျားခင်အိမ်တော်ဖို့ငါပေးဤဒါဝိတ်မှာသူ့လက်ထက်ကလေးကဗိမ္မာန်တော်ဆောက်ဖို့သူမဆောက်ပါဘူးသူ့သားရှောလမုံကဆောက်ပါတယ်အဲဒါဆိုရှောလမုံလက်ထက်ရောက်ရင်ဗိမ္မာန်တော်ဆောက်ဖို့အတွက်သူ့နှလုံးသားထဲမှာကြိုးပြင်ဆင်ပြီးသားအဲ့ဆောက်ဖို့အတွက်လိုအပ်မဲ့ရွှေတစားတွေငွေတစားတွေတန်တစားတွေတစ်သားတစားတွေကြောက်မြတ်ရေတနာအမျိုးမျိုးအားလုံးကိုသူကဂိုတော်ကြီးနဲ့တင်ထားပြီးသားရေလည်းတင်ထားပြီးသားသူ့မှာတခါတည်းဘန္နာတိုက်ကြီးတိဆောက်ပြီးသားအဲ့ဘန္နာတိုက်ကသူ့အိမ်တော့မဟုတ်အဲ့ဘန္နာတိုက်ကသူ့အနာဂတ်တော့မဟုတ်အဲ့ဘန္နာတိုက်ကလူနဲ့ဖျားနဲ့တွေ့ဖို့အတွက်ဖျားရဲ့မျက်မှောက်တော့ဖျားရဲ့သာသနာဖျားရဲ့နိုင်ငံတော်ဖျားအိမ်တော်သူဆောက်တယ်အဲ့ဒါနဲ့အဲ့ဒါကိုသူပါဝင်ပြီးသားဒါပေမဲ့သူ့မှာပိုင်ဆိုင်နဲ့သူ့ရဲ့ပိုင်ဆိုင်မှုတွေကသူကထပ်ပါဝင်တယ်ဘာကြောင့်လဲဆိုအငယ်သုံးမှာဒီလိုပြောတယ်ငါဤဖျားသခင်အိမ်တော်၌ငါစိတ်နှလုံးဆွဲကပ်သောကြောင့်ငါဤဖျားသခင်အိမ်တော်၌ငါစိတ်နှလုံးဆွဲကပ်သောကြောင့်အချို့ကချစ်ဆုံးညာလေးအနေချင်းဆုံးညာလေးအဖာရဲ့မျက်မှောက်တော်ဝိညာဉ်နဲ့ပျော်လို့ကိုရောမျက်မှောက်မှာတခြင်းများတီဆိုရင်ကျောင်းကဆိုတယ်အာကျွန်ုပ်နေချင်းနေတာကိုရောရဲ့ကျွန်တော်ကအဖအိမ်တော်တော့ရေးလဲဆိုတယ်ဟာဒီတခြင်းရေးလဲဆိုရေးလဲဆိုအာကျွန်ုပ်နေချင်းတာကိုရောရဲ့အိမ်တော်ထဲမှာအခြားသောရဲ့မှာရှိနေတဲ့ရက်တထောင်ထက်ဟာအိမ်တော်မှာပဲတရက်ကောင်းတယ်ကိုရောရဲ့အိမ်တော်မှာတကားဆောင်လေးဖြစ်ချင်တယ်ကျွန်တော်ကတခြင်းတော့ဆိုတယ်ဟုတ်ပါတယ်ဒီတခြင်းရဲ့စကလုံးနေရဒါဝိတ်ရဲ့စကလုံးနေပါဒါဝိတ်ရဲ့အိမ်တော်မှာတကားဆောင်ဖြစ်ချင်တာမင်းဒါဝိတ်ကအိမ်တော်မှာတကားဆောင်ဖြစ်ချင်တာကျွန်တော်တို့လိုစကလုံးနေနေပဲဖြစ်ချင်တာမဟုတ်ဘူးအိမ်တော်ကိုဆွဲကတ်တာစကလုံးနေနေဆွဲကတ်တာအိမ်တော်ကိုဆွဲကတ်တဲ့အခါဘာနဲ့ဘာပါဝင်လဲဆိုတော့အခန်းငယ်၄မှာဘယ်လိုပြောလဲဆိုတော့အခန်းငယ်၄မှာထိုတန့်ရှင်းသောအိမ်အဖို့ပြင်ဆင်သောဥစ္စာမှတပါးတဲ့ကိုဥစ္စာတွေကဒီနေ့ကိုဥစ္စာတွေကကိုဥစ္စာတွေကဘာပြောလဲကိုဥစ္စာတွေကopera shui akwa 3000 ne opera shui akwa 3000 so da 3000 talent shi janda de ma jano lu akwa 50 akwa 20 akwa 30 so da akwa 50 so da 5 talent akwa 20 so da 2 talent akwa 30 so da 1 talent 1 talent ma balao a le chain shi le so 33 kg shi de 33 kg 1 talent ma also 33 kg shui tan bo twat ji33 kg ရွှေတံဘိုးကဘယ်လောက်ရှိလဲဆို 1.4 million ရှိတယ်1 kg ဆိုတာမြန်မာငွေနဲ့ပြောရင်3900ကျော်တယ်ဟုတ်တယ်မလား1 kg 1 kg တောင်မှ3900ကျော်တယ်ဘာလို့ဆိုရွှေရအခုချိန်မှာနည်းနည်းတော့ဈေးကျတယ်လीရွှေတစ်ချက်သားကို320နဲ့တောက်320တောက်312သိန်းနဲ့တော့ကျွန်တော်လည်း100တွေ200တွေပဲပြောချင်တော့12သိန်းနဲ့13သိန်းကြားထဲမှာရှိတယ်တက်ကြလीတော့နည်းနည်းရှိမှာပေါ့လွဲလဲလွဲသွားနိုင်တယ်ရွှေရောင်းတဲ့ရွှေဆိုင်ပိုင်ရှင်မှမဟုတ်တာလွဲတော့လဲလွဲွားတာပေါ့ဒါပေမဲ့တိန်ကျင်းတည်တာတော့တစ်ချက်သားကို12သိန်းနဲ့13သိန်းထဲမှာရှိတယ်ဒါဆိုလို့ရှိရင်60ချက်သားဆိုရင် 1 kg ဆိုဘယ်လောက်ရှိသွားမလဲကျွန်တော်တို့3900ကျော်ရှိသွားပြီဆို3900ကျော်မှာ 1 kg အခုက 1 talent ကို 33 kg ဆိုတော့ဘယ်လောက်တောင်ရှိလဲဆို 1.4 million သိန်းပေါင်း 28,000 ကျော်တယ်မြန်မာငွေနဲ့ဆိုအဲ့ဒါဘာလဲဆိုတော့ 1 talent အခုကဘယ်လောက် talent လဲဆိုတော့ 3,000 talent ငွေအခွက်3000ဆိုတာ 3,000 talent ရှိရ 1 talent တော့မှ US dollar 1.4 million မြန်မာငွေသိန်း 28,000 ကျော်တယ်ဆိုရင် 3,000 talent ဆိုဘယ်လောက်တောင်လဲမြန်မာငွေနဲ့တော့မတွက်နေတော့ရည်ဖို့မပြောနဲ့ကဏန်းနဲ့တွက်ရင်တော့မှပါဇက်ညောင်းတယ်ဒေါ်လာနဲ့တွက်ရင်ဘယ်လောက်ရှိလဲဆိုလို့ရှိရင် 4.2 billion ရှိတယ် 4.2 billion million မဟုတ်ဒါကြောင့်မြန်မာငွေနဲ့မတွက်နဲ့လို့1 million အောင်မှ1000ခွဲဆိုရင်မြန်မာငွေသိန်း1000ခွဲဆိုရင်ဟိုက10 million လည်းမဟုတ် 100 million လည်းမဟုတ် 1000 million လည်းမဟုတ်အခုကဘယ်လောက်တောင်လဲဆိုလို့ရှိရင် 3000 talent 1.4 million 3000 နဲ့မြောက်ပါလား4.2 billion ရှိဒါဝိတ်ကကိုယ်ဥစ္စာတွေကပိုင်ဆိုင်မှုတွေက4.2 billion ရွှေကြီးပဲအဲ့ဒါလှူပလိုက်တယ်ငွေတော့မတွက်တော့ငွေရတော့နည်းနည်းနည်းတော့ရွှေတန်ဖိုးပဲနည်းနည်းတွက်လိုက်เนาะငွေတန်ဖိုးတွက်နည်းနည်းဒီမှာဘယ်လောက်တော့ဆိုအခွက်က9000တော့9000ဆိုတော့7000 talent เนาะဒါပေမဲ့ तू က 33 kg ကိုဘယ်လောက်ရှိလဲဆိုရင်เนาะ US dollar 16,500 ရှိတယ်ဒါဆိုထပ်တွက်လိုက်တအားများတော့ခဏန်းနေနည်းနည်းများလိမ့်မယ်မူးနောက်သွားလိမ့်မယ်အဲကြောင့်သိစေချင်တာ
ဒါဝိတ်လူတာတယောက်တည်းမှာပဲရွှေကြီးပဲ 4.2 billion ဒါတော့မှငွေမပါသေးဘူးဒါဆိုကျွန်တော်ညီကိုမောင်နှမတို့ဒါဝိတ်ပထမဘိမှန်တော်စောက်ခဲ့တော့လှူခဲ့တဲ့တန်ဖိုးကဘလောက်မြင့်လဲဒါဝိတ်တယောက်တည်းပဲလူသေးတာတပည့်တွေမပါသေးဘူးခေါင်းဆောင်ကြီးတယောက်ပဲလူသေးတာ 4.2 billion လောက်ရှိတယ်ဖျားအိမ်တော်ဆွဲကက်လုံးလို့ဖျားအိမ်တော်ချစ်လုံးလို့ဖျားနိုင်ငံတော်တွေမှာပဲသူနှလုံးသားရှိလုံးလို့3000 talent တန်ချိန်နဲ့တွန့်အများကြီးပဲအဲ့လောက်များတယ်ဟာသူလှူခဲ့တယ်ဒါနဲ့ तू မပြီးသေးဘူးနဲသေးလို့သူမပြီးသေးဘူးနဲသေးလို့အဲ့နဲ့ तू ဘာဆက်ပြောလဲငွေ9ရောက်တော့ရွှေတီးတဲ့ရွှေတစားဖို့ငွေတီးငွေတစားဖို့ဆရာသမားလှုပ်ဆရာဖို့ဖြစ်၍တို့ဖြစ်၍ယနေ့ထာဝရဘုရားအာကိုဥ္စာကိုအဘဲသူပူဇော်ခြင်းတနည်းကိုပရိသတ်တို့အားမေးတော်မူလေနဲ့မိမိရဲ့ပိုင်တဲ့ထဲကလည်းဟေးဟေးဟေးတခြားတရားမဟုတ်တော့လဲကိုယ့်ရဲ့ပိုင်တဲ့ထဲကလည်းမိမိရဲ့ဥစ္စာတွေကလည်းဘသူလှူခြင်းလဲထပ်ပြီးတော့အလှတောင်းကောက်လိုက်သေးတယ် तू ဟာအလှငွေတောင်ကောက်လိုက်သေးအလှငွေကောက်တဲ့ तू ဟာမပေးတတ်တဲ့ तू ကောက်ရင်တော့တိတ်ပါဝင်တဲ့ तू ကလည်းတိတ်ရှိမှာမဟုတ်ဘူးအခုဟာပေးတဲ့ तू ဟာ 4.2 billion တောင်မှရွှေကြီးပဲပေးထားတာဒေါ်လာနဲ့တွက်ရင် 4.2 billion နဲ့လှူထားတဲ့ तू ဟာအလှခံလိုက်တော့အောက်ကပေးရတဲ့ तू ဟာတစ်ချက်တစ်ချက်မပေးရတော့ဘူးအောက်ကပေးတဲ့ तू ဟာနည်းနည်းမပေးရတော့ဘူးအောက်ကပေးတဲ့သူတွေကလည်းဆွဲတော့တာပဲအခန်းငယ်ခုနှစ်မှာဘာဖြစ်တော့လဲဆိုတော့အခန်းငယ်6မှာအဆွေမျိုးအကြီးကဲဣတိရလာမျိုးအတီးတီးတို့အုပ်ဆိုးသောမင်းများလူတစ်ထောင်အုပ်တရာအုပ်ရှင်ပြင်းအမှုတော်ကိုစီရင်သောသူများတို့သည်ကြီးညိုသောစိတ်ရှိ၍ဟာအားလုံးကတက်ကြွလာခေါင်းဆောင်ကြီးအောင်တက်ကြွလာတို့အောက်ကသူတွေကလည်းတက်ကြွငွေခုနှစ်မှာဖျားသခင်အိမ်တော်အမှုကိုဆောင်ရွက်စရာဖို့ရွှေအခွက်9000နဲ့ရွှေထင်းက1000ငွေအခွက်3000ကျေးဝါအခွက်3800တန်အခွက်1000ကိုလူကြိုက်အားလုံးပေါင်းလိုက်တော့ဘယ်လောက်ရှိလဲဆိုတော့ 16 billion ရှိတယ်အားလုံးပေါင်းလိုက်တော့ 16 billionsisten billion လောက်ရှိတဲ့ပတ်စံကိုဖျားအိမ်တော်ဆောက်ဖို့လှူပလိုက်တယ်ဒါဝိတ်တယောက်တည်းမဟုတ်ဘူးဒါဝိတ်ရဲ့တပည့်တွေပါတယ်ဒီလောက် 4.2 billion လှူတဲ့ခေါင်းဆောင်အလှခံတော့အောက်ကသူတွေကလည်းနည်းနည်းပဲမလှူရတော့ဘူးလှူတဲ့သူတွေကရိုးရိုးလှူနေမဟုတ်ဘူးခေါင်းဆောင်တွေကအရင်ဆုံးထိတ်ဆုံးကစလှူတာအကြီးအကဲတွေ elder တွေဒီ temple ရဲ့အကြီးအကဲတွေကအရင်ဆုံးလှူတာဒီ temple ဆောက်ဖို့အတွက်အဲ့လိုလှူပလိုက်တဲ့အချိန် 16 billion တရက်ထဲမှာအလှငွေကောက်တာ US dollar16 billion ရတယ် 16 billion တန်ပေါင်း 16,000 ဖျားကြီးအရေးနဲ့ကောင်းချီးပေးတယ်အဲ့ဒါအရင်တီးတဲ့အိမ်အခုနောက်တီးတဲ့အိမ်ရဲ့ prophet က all နေပြီဟက်ကဲက all နေပြီအရင်တီးတဲ့အိမ်ထက်နောက်တီးမဲ့အိမ်ကတာပြီးဖုံးကြီးမယ်တဲ့အရင်တီးတဲ့အိမ်ရဲ့ကြွယ်ဝမှုတဲ့နောက်တီးမဲ့အိမ်ကပိုချမ်းသာမယ်တဲ့ hallelujah shaka bara bara santa law ဒီမှာကြည့်ရင်ကြီးကိုမောင်တော်မတွေသင်ဒီနေ့ပေးခြင်းတဲ့နှလုံးသားပဲရှိဖရာသခင်အရင်တီတဲ့အိမ်တွေထက်နောက်ဆုံးမှလာမဲ့ note ထားမှုမှာ30မဲ့ financial နောက်ဆုံးတီမဲ့အိမ်ရဲ့ငွေရေးချေး30မှုတွေဒီနေ့ပါဝင်မဲ့အရာတွေပုံများလိမ့်မယ်ဒီနေ့သင်မပါဝင်နိုင်တာပေးခြင်းတဲ့နှလုံးသားပဲရှိလို့ပေးခြင်းတဲ့နှလုံးသားရှင်ဖရာကံသင်ပေးရတဲ့ခွင့်ပေးတယ်လီမာခါဘာရှာခါဘာရဘာစန္တာလာပါယဖရာကံသင်ကိုကောင်းချီးပေးမယ်ဟာနဲ့အခန်းငယ်6လေးရောက်ကိုဘာပြောလဲလူများတို့ဒီစုံလင်သောနှလုံးကြီးညိုသောစိတ်တော်ရှိ၍ထာဝရဖရာအပူဇော်သောကြောင့်ဝမ်းမြောက်ကြ၏ဒါဝိမင်းကြီးလည်းအလွန်တရာဝမ်းမြောက်တော်မူ၏ဘာဖြစ်လဲအဲ့ဒီလိုလှူတဲ့နှလုံးသားတွေရှိလို့ဒါဝိကိုယ်တိုင်လည်းအယံဝမ်းမြောက်တယ်ပေးတဲ့သူတွေကလည်းအယံဝမ်းမြောက်တယ်ပေးတဲ့သူတွေကကက်စီနဲ့ပြီးနှစ်ခါရှိပြီနော်ကောက်တာဒီတစ်ပတ်ကလည်းအလှငွေကနှစ်ခါပြီးခဲ့တဲ့အပတ်လည်းနှစ်ခါနော်မဟုတ်ဘူးမပေးတဲ့သူတွေပဲအဲ့လို complaint တက်တာပေးတဲ့သူတွေကအဲ့ဒီနှလုံးသားမရှိဘူးပေးတဲ့သူတွေကအဲ့ပေးရတဲ့ billion billion နဲ့ချီပေးရတာကသူတို့ထဲမှာအယံဝမ်းမြောက်တယ်တဲ့အယံဝမ်းမြောက်တယ်အဲ့ဒါနဲ့အလှငွေကောက်တဲ့ဒါဝိတ်တောင်မှဝမ်းမြောက်တယ်လူတွေကပါဝင်တယ်ပါဝင်တာပေါ့အလှငွေကောက်တဲ့သူကိုယ်တိုင်ကပါဝင်တာ哦တခါတခါမှကျွန်တော်တို့ကကောက်ပဲကောက်တာကိုယ်တိုင်မပါတတ်ဘူးကိုယ်တိုင်မပေးတတ်တဲ့အချင်းရှိတတ်ကြတယ်ဘုရားအဲ့လိုနှလုံးသားမလိုချင်ဘူးဘုရားခင်လိုချင်တာကိုယ်တိုင်ပေးတတ်တဲ့နှလုံးသားကိုလိုချင်တယ်ကိုယ့်ရဲ့ဥစ္စာတွေကနေပါဝင်တာကိုပို့လို့ကိုယ့်ရဲ့ဥစ္စာတွေကနော်တခြားနည်းလမ်းမဟုတ်ဘူးမိမိရဲ့ပိုင်ဆိုင်မှုတွေကနေဒါဝိတ်ကပါဝင်တာကျန်တဲ့သူတွေလည်းကိုယ့်ရဲ့ပိုင်ဆိုင်မှုတွေကနေဒါဝိတ်ကစိန်ခေါ်တာဟေးမင်းတို့ဟိုအခွန်ကောက်လို့ရတဲ့ဟာတွေဟိုကတရားဟာတွေမဟုတ်ဘူးအခွန်တွေတရားလည်းမဟုတ်ဘေးကမှမဟုတ်ငါအခုပြောမယ့်ကိစ္စကိုယ့်ရဲ့ဥစ္စာပိုင်ဆိုင်မှုတွေကနေရောဘယ်နှယောက်ကဖျားအိမ်ဆောက်ဖို့အတွက်ဆန္ဒရှိတယ်ဖျားနိုင်ငံတော်ပါဝင်ဖို့ဘယ်နှယောက်ဆန္ဒရှိတယ်ဒီနေ့ opportunity တွေများစွာပေါ်လာပါစေ။ဒီနေ့ဇရတမျိုးသူမုတ်ဆုံးမတွေများစွာပေါ်လာပါစေ။ opportunity လိုမျိုး prophet တွေကိုဒီနေ့ prophet တွေကိုမြေထွင်းထဲမှာဟွက်ထားတဲ့ကာလမှာပါဝင်တဲ့သူတွေများစွာပေါ်လာပါစေ။ဒီနေ့ကျွန်တော်အဲ့လိုပဲဒီနေ့ကျွန်တော် prophet ပြုခြင်းနဲ့ဖျားအိမ်တော်ဆောက်ဖို့အတွက်ကျွန်တော်ဟက်ခဲကဲသူ prophet ပြုပါရစေ။နောက်အိမ်မဲ့တီနောက်အိမ်ဆောက်မဲ့
ဖျားသခင်တီမဲ့ဘုံဟာပို့ပြီးကြီးလိုက်မယ်ဒါကြောင့်နောက်အိမ်တော်အတွက်နောက်ဆုံးသောနိုးထမှုအတွက်နောက်ဆုံးအေးဝင်ကလေးလှုပ်ရှားမှုတွေအတွက်နောက်ဆုံးအေးဝင်ကလေးဟောပြောပွဲတွေအတွက်နောက်ဆုံးဖျားသခင်အသင်းတော်လုပ်ငန်းအတွက် ministry ရဲ့ခန္ဓာအသီးသီးအတွက်အမှုတော်ဆောင်တွေအတွက်လိုအပ်တဲ့ခန္ဓာတိုင်းအတွက်စင်ရဲသားတွေမုတ်ဆိုးမတွေပါဝင်ပေးကမ်းမယ်အရာခက်သိမ်းအားလုံးအတွက်ဘယ်နှယောက်ကဖျားအိမ်တော်ကိုဒီနေ့သင်ဟာပါဝင်ခြင်းကြတယ်လေ hallelujah shakabarabaha santalabaya lima kaba shakabaya အဲ့စကားကိုပြောတဲ့အခါဟုတ်ကဲ့အဲ့စကားကိုပြောတဲ့ချိန် is really အချမ်းသာလား is really ဘာပြောလဲကျွန်တော်တို့ရဲ့စပစ်ပင်မှာစပစ်သီးမရှိဘူးတဲ့ကျွန်တော်တို့ရဲ့တန်လွင်ပင်မှာလည်းအသီးမသီးဘူးတဲ့ကျွန်တော်တို့ရဲ့စပားစပတ်ကြီးမှာလည်းစပားမရှိဘူးတဲ့ပရောဖက်ကအဲ့လိုပြောလို့အယံချမ်းသာလို့ပြောနေရမဟုတ်ဘူးချမ်းသာတဲ့သူတွေလည်းရှိရင်ရှိပါဒါပေမဲ့ချမ်းသာလို့ပြောနေမှာဘာမှမရှိတဲ့သူတွေကိုပါဖေကသူကပြောနေတာဟေးမင်းတို့အရင်နောက်တီမဲ့အိမ်ဟာပို့ပြီးဘုံကြီးလိုက်မယ်ဒါကြောင့်ပါဝင်ရအောင်လို့စိန်ခေါ်တဲ့ခါမှာအရန်ချမ်းသာကြလို့မဟုတ်ဘူးပါဝင်မဲ့နှလုံးသားရှိတဲ့ချိန်မှာလှုပ်ရတဲ့အခွင့်ဖရားပေးတယ်။ကြောင့်ဖရားဇေရုဘဗေလာရှိကိုနှုတ်ကပတ်တော်ရောက်လာ။ဇေရုဘဗေလာရှိတို့ရောက်လာတော့နှုတ်ကပတ်တော်အားဇာခရီခန်းကြီးလေးငွေ6မှာပါတယ်။ဤအမှုသည်ဘိုးချေအားဖြင့်လည်းမဟုတ်အာနာအားဖြင့်လည်းမဟုတ်ငါဝိညာဉ်တော်အားဖြင့်ဖြစ်လိမ့်မယ်။တန်ရှင်းသောဝိညာဉ်တော်တင့်အတ္တမှာလှုပ်ရှားပါစေ။ဝိညာဉ်တော်ဖရားအဲ့အတွက် financial နဲ့ပတ်သက်တဲ့ anointing ဘိတ်သိက်ခြင်းကိုတင့်ကိုပေးပါစေ။ financial anointing သွန်းလောင်းပါစေ။ financial revival အတွက် financial anointing တင့်ဘဝထဲမှာတော်လောင်းလာပါစေလို့ယေရှုခရစ်တော်ရဲ့နာမ၌ကောင်းချီးပေးတယ်။ဒါကြောင့်နောက်ဆုံးအဲ့ဒီအိမ်တော်တိဆောက်ရာကာလရဲ့ပရောဖက်နှစ်ပါးဘာလို့လဲဆိုတော့ဟက်ဂဲနဲ့မာလခိဟက်ဂဲနဲ့မာလခိတစ်နှစ်ယောက်စလုံးကဘာတင်နေလဲ။ဖျားအိမ်တော်ယူလာရအောင်။မင်းတို့ရဲ့မိုးကောင်းကင်ပရင်တကာဖွင့်ဖို့တဲ့မိုးကောင်းကင်ပရင်တကာဆိုဖျားသခင်ကကောင်းကင်ကနေပြီးတော့ financial တွေကိုတော်လောင်းမှာမဟုတ်ဘူး။မိုးကောင်းကင်တကာဖွင့်နေဆိုတာဘာလဲ။တို့ရဲ့စိုက်ပျိုးရေးတွေတို့ရဲ့လုပ်ငန်းတွေပြန်လဲပြီးအောင်မြင်လာဖို့တို့ရဲ့ business တွေတို့လုပ်နေတဲ့များမှာကျွယ်ဝလာဖို့တဲ့ဖျားမိုးကောင်းကင်တကာဖွင့်ပြီးမိုးပြန်ရွာပေးမယ်။ဖျားကြိုက်စားတတ်တဲ့အဲ့ဒီကြိုင်းကောင်တွေအကုန်လုံးပြန်ဖျက်ဆီးပဲ။ဘုရားခင်တင်းရဲ့အသက်တာမှာလှုပ်လေတည်းများတင်းရဲ့ဘန္တာအားလုံးဘုရားခင်တိုးပွားများပြားပြီးကောင်းချီးပေးလာတဲ့ယနေ့ကစပြီးတော့နှုတ်ကပတ်တော်နားထောင်ကြားနာရတဲ့ညီကောင်တို့မှာအားလုံးဘုရားအိမ်တော်အတွက်ပါဝင်ရအောင်လို့အရောက်တိုင်းကိုကျွန်တော်စိန်ခေါ်ပြီးဖိတ်ခေါ်ချင်တယ်။နောက်ဆုံးနှုတ်ကပတ်တော်နှစ်ပိုက်ကိုကျွန်တော်ဖတ်ပြီးကျွန်တော်အဆုံးသတ်မယ်။ရှာခဘာရဘာဆန်လူကာအခန်းကြီး19မှာရှင်လူကာအခန်းကြီး19ရှင်လူကာစက်ခွန်အခန်းငယ်29မှာရှင်လူကာအခန်းကြီးစက်ခွန်အခန်းငယ်29မှာထိုနည်းတူလောဒါလက်ထက်၌လည်းလူများတို့သည်စားတောက်ရောင်းဝယ်လျက်စိုက်ပျိုးလျက်အိမ်ဆောက်လျက်နေတကယ်သို့လောဒါသည်တောတုံမြို့မှာထွက်တော်နေတိုင်းနေ၌ကောင်းကင်မှာကန့်နှင့်ရောသောမိမိုးရွာ၍ထိုလူပေါင်းတို့သည်တုတ်တင်ပယ်ရှင်းခြင်းပယ်ရှင်းတကယ်သို့လူသားပေါ်ထွန်းသောနေ၌ဖြစ်လေပြီယေရှုပြန်ကြွကန်သည်နောက်ဆုံးသောနိုးထမှုယေရှုပြန်ကြွကန်သည်ကာလမှာယုံကြည်သူတွေနဲ့အသင်းတော်တွေကဘလို့ဖြစ်နေမလဲဆိုတော့ကျမ်းစာဘာပြောလဲဆိုတော့လောဒါလက်ထက်လို့ဖြစ်မယ်နော်အေးလက်ထက်လို့ဖြစ်မယ်ဘာကြောင့်လဲဆိုတော့စားတောက်ရောင်းဝယ်လျက်စီးပွားရေးရှိတယ်စားတောက်နိုင်တယ်စားနိုင်တယ်တောက်နိုင်တယ်ရောင်းနိုင်တယ်ဝယ်နိုင်တယ် business လည်းကောင်းတယ်ပြီးတော့စိုက်ပျိုးလျက်စီးပွားရေးအဆင်ပြေတယ်စိုက်ပျိုးတယ်ဆိုတော့ဟိုကမိုးရွာလို့စီးပွားရေးအဆင်ပြေတယ်ပြဿနာဘာလဲဆိုတော့အိမ်ဆောက်လျက်နေတယ်ကို့အိမ်လည်းဆောက်နေကြတယ်ပြဿနာဘာလဲဖျားအိမ်ကိုစိတ်မဝင်စားဘူးကို့အိမ်ကို့စားကို့တောက်ကို့စီးပွားရေးကို့လုပ်ငန်းအဲ့ဒါကိုပဲစိတ်ဝင်စားကြတယ်ဒါကြောင့်လော်ဒီကီအတင်းတော်ကနောက်ဆုံးသောကာလနောက်ဆုံးအတင်းတော်ကိုပြောတာနွေးယုံတာရှိတဲ့အတင်းတော်ဆိုတာအရင်အတင်းတော်တွေလောက်လဲမဆိုးဘူးအရင်ကြီးလဲဟိုမတရားသောမေထုံတွေနဲ့အပြစ်တွေနဲ့ရှေးဥစွာသောချက်ချင်းပြစ်တာအဲ့ဒါမျိုးတွေလည်းမဟုတ်ဘူးအဲ့ဒီပြဿနာတို့မှမရှိတို့ရဲ့ပြဿနာဘာလဲဆိုတော့ငါဥစ္စာရတတ်တယ်တဲ့ဘန္နာများကိုစီးပူတယ်ဒါပေမဲ့ဘာဖြစ်လဲဆိုတော့အေးလည်းမအေးဘူးတဲ့ပူလည်းမပူတဲ့နွေးယုံတာရှိတော့ကြောင့်ဘုရားသခင်ငါကတွေရထွေးလူပြီတဲ့တို့ကလေအလုတ်တွေအစင်ပြေးတဲ့အလုတ်တွေလောက်ကြရပြဿနာဘာဆိုဘုရားအိမ်တော်စိတ်မဝင်စားဘူးဘုရားနိုင်ငံတော်မှာပါဝင်ဖို့စိတ်မဝင်စားဘူးငွေရေးချေးရေးပဲငွေရေးချေးဒီလူတွေလည်းအားလုံးကငွေရေးချေးရေးငွေရေးချေးငွေကိုပဲမှတ်ပြီးတော့ဖျားအိမ်တော်ကိုစိတ်မဝင်စားကြဘူးသူတို့အချိန်မှာဖျားသခင်ကတတိပေးနေတယ်လူသားပြန်ကြွရင်လူတွေကဘာဖြစ်မလဲဆိုတော့ကို့အိမ်ပဲစောက်မယ်ကို့အတွက်ပဲကြည့်တယ်ကို့ရဲ့အနာဂတ်အတွက်ကို့မိသားစုကို့ဘဝအတွက်ဟိုဟက်ကဲလက်ထက်ကသူလိုပဲဒုတိယဗိမ္မာန်တော့ပြန်စောက်ရကာလလိုပဲငါတို့ကတော့အိမ်အမိုးနှစ်ထပ်ရှိတဲ့အိမ်နဲ့ငါတို့ကနေတယ်ဒါပေမဲ့ဖျားရဲ့အိမ်တော်ကျတော့ပြက်နေတယ်အေးဝင်ကလေးအတွက်ကြောင့်ဟောမဲ့သူမရှိဘူးအေးဝင်ကလေးဟောမဲ့သူတွေအတွက်ကြောင့်ပါဝင်မဲ့သူမရှိဘူးအေးဝင်ကလေးဟောပြောပွဲတွေမှာပါဝင်မဲ့သူမရှိနှုတ်ကပတ်တော်ဒီနေ့အသင်းတော်ဖျားရဲ့နိုင်ငံတော်မှာပါဝင်မဲ့သူကြောင့်မရှိကြအောင်ဒီနေ့လူတွေကတော့အလုပ်တွေတော့လုပ်ကြတယ်စ조사ကြတယ်အဆင်ပြေကြတယ်လောတာလက်ထက်လို့ဖြစ်မယ်လို့ဘာလို့ဖျားခိုင်းနိုင်လဲဆိုတော့လောတာလက်ထက်မှာတောတုံနဲ့ဂေါမောရာစီးပွားရေးအောင်မြင်တယ်စီးပွားရေးကိုအဲ့ခေတ်မှာအဆင်ပြေဒါကြောင့်လောတာအဲ့မျိုးကိုရွေးလိုက်တာအဲ့မျိုးကစီးပွားရေးအဆင်ပြေလို့ဒါပေမဲ့ပြက်တနာပါဆိုတော့ဖျားအိမ်ကိုလုံးဝဂရုမစိုက်ဖျားနိုင်ငံတော်လုံးဝလက်မချီဘူးဒီနေ့သူဟာသူ့ရဲ့မျိုးသားတွေကသူ့ရဲ့ပိုင်ဆိုင်မှုတွေကိုပဲသူကြည့်ကြတယ်နောက်ဆုံးသောကာလမှာယေရှုပြန်ကြွကန်ဒီမှာဒ
ဘုရားသခင်ကဒီနေ့ကျွန်တော်တို့ warning ပေးနေတယ်ဘုရားခင်ကျွန်တော်တို့တတိပေးနေတယ်ဒါကြောင့်ဒီမှာရှိတဲ့သူတွေနောက်ဆုံးသောကာလရဲ့လက္ခဏာဘာလဲဆိုတော့အသင်းတော်နဲ့ယုံကြည်သူတွေဟာအိမ်ဆောက်ကြတယ်စိုက်ပျိုးကြတယ်ရောင်းဝယ်ကြတယ်စားကြတယ်တောက်လျက်ရှိတယ်ဒါပေမဲ့ပြဿနာဘာအာယုမဆိုင်လဲဆိုတော့ဘမာလဲ spiritual ဘမာလဲအေဝင်ကလေးဘမာလဲဘုရားနိုင်ငံတော်အတွက်ဘုရားသခင်ရဲ့နိုင်ငံတော်နဲ့ဖြောင့်မခြင်းတရားရှေးဥစွာရှာလို့ဆိုတဲ့ဘယ်မှာလဲကျွန်တော်ဒီအရာကိုမေ့တက်နေကြပါလေအဲ့ထဲမှာမပါဘူးတော့အရောက်တိုင်းကိုအားပေးခြင်းနဲ့နောက်ဆုံးကျမ်းစာတစ်ပိုက်ကိုကျွန်တော်ဖတ်ခြင်းနဲ့အဲ့ဒီကျမ်းပိုက်ကတော့ဗမာလဲဆိုလို့ရှိရင်နှစ်ပေအခန်းကြီး3အငယ်3မှာဖြစ်ပါတယ်နှစ်ပေအခန်းကြီး3အခန်းငယ်3မှာရှာလာဘာဘာရိကန်ဒါဘာရာဘာကာစန္တာနှစ်ပေအခန်းကြီး3အခန်းငယ်3ကိုကြည့်စေခြင်းနဲ့အခန်းငယ်3နဲ့4မှာဖြစ်ပါတယ်3ရဲ့4ရဲ့ရှေးဥစွာတိမှတ်တော့အရာဟုမူကားနောက်ဆုံးသောကာလ၌ပြည့်ရပြုသောသူတို့သည်မိမိတို့တတ်မှတ်ခြင်းအတိုင်းကျင့်နေ၍တခင်ပြားကြွလာတော်မူသောဂရိတော်သည်အဖယ်မှာရှိသည်နီးဘိုးဘီများအိပ်ပျော်သည်နောက်ခတ်သိမ်းသောအရာတို့သည်ဖန်ဆင်းစားကားတဲ့သူဖြစ်၍ဖြစ်မြဲဖြစ်ကြသည်ဟုဆိုလျက်ကဲ့ရဲ့ခြင်းနဲ့တကွာပေါ်လာလိမ့်မည်အဲ့ဒါဘယ်တော့ပေါ်မှာလဲနောက်ဆုံးသောကာလ၌နောက်ဆုံးသောကာလမှာလူတွေရဲ့ပြဿနာဘာလဲဆိုတော့တခင်ဖျားကြွလာမယ်ဆိုတဲ့ဂရိတော်ဗမာလဲတဲ့ယေရှုကြွလာရင်နောက်ဆုံးသောကာလမှာယေရှုကြွလာတော့မယ်ယေရှုကြွလာတော့မယ်ဆိုတဲ့ဟာဗမာလဲတဲ့ဗမာလဲအရင်တိုင်းမှာပဲကွာတဲ့ပုံမှန်ပါပဲကွာဆိုပြီးတော့လူတွေကဘာလုပ်မလဲဆိုတော့တဲ့သူတို့ရဲ့ကာမဂုံတတ်မှတ်ခြင်းမိမိတို့ရဲ့တတ်မှတ်ခြင်းအတိုင်းပဲသူတို့ဘာတတ်မှတ်လဲစားစရာလှုပ်စရာငွေရေးချေးရေးဟိုမကောင်းတဲ့မတရားသောမေးထုတ်ကာမဂုံပြုံငွေခြင်းနဲ့တတ်မှတ်ခြင်းကိုပဲအာယုံဆိုင်ပြီးတော့တဲ့ဖျားသခင်ကြွလာဖို့အတွက်ပြင်ဆင်ရမယ့်အသက်တာမရှိကြဘူးလေအဲ့ဒီမပြင်ဆင်တဲ့သူတွေကဘာလို့အုံးမလဲဆိုတော့ဖျားကြွလာဖို့အတွက်ပြင်ဆင်နေတဲ့သူတွေတော့ပြည့်ရည်ပြူအောင်ပဲတဲ့ကဲ့ရည်အောင်ပဲတဲ့အဲ့ဒီလူတွေကနောက်ဆုံးသောကာလမှာပေါ်လာလိမ့်မယ်ဒါဆိုအဖွဲနှစ်ဖွဲရှိတယ်ပြင်ဆင်မဲ့အဖွဲနဲ့ပြည့်ရည်ပြူမဲ့အဖွဲဒီနေ့ပြင်ဆင်တဲ့သူတွေကဘာလဲဖျားအိမ်တော်ဆောက်မယ်ဖျားနိုင်ငံတော်အတွက်ပေါ့မယ်ဖျားရဲ့နိုင်ငံတော်အတွက်ငါတို့စက္ကပ်မယ်ဖျားခရစ်တော်ပြန်ကြွားရေးနေ့အတွက်ငါတို့ alert ဖြစ်နေမယ်ငါတို့ stay alert ကျွန်တော်တို့ alert ဖြစ်နေပါဆူတောင်းနေရဆောင်နေပါဖျားအိမ်တော်အတွက်ပါဝင်လေဧဝံဂေလိလှုပ်ဆောင်လေတခင်အလိုရှိတဲ့အရာကိုလှုပ်ဆောင်နေပါဝင်ပါငါတခင်ကြာအောင်မယ်ဆိုပြီးတော့ဗမာလေပြန်မလာသေးပါဘူးကွာကြာအောင်မယ်ဆိုရင်ငယ်သားကတော့မပြင်ဆင်ဘူးကိုယ့်အိမ်အတွက်ကိုယ်စားဖို့ကိုယ်တောက်ဖို့ပဲအာရုံစိုက်ပြီးဖျားအိမ်ကိုလုံးဝမေ့သွားတဲ့သူတွေမဖြစ်ဖို့အတွက်ဒီနေ့ prophet Haggai ကဲ့သို့ဒီနေ့နှုတ်ကပတ်တော်ရောက်လာတဲ့အတိုင်းပဲကျွန်တော်ဒီနေ့မှာ prophet ပြုခြင်းနဲ့ညီကိုမောင်တို့ဖျားတခင်ရဲ့နောက်ဆုံးသောကာလရဲ့တည်ဆောက်မဲ့အိမ်တော်အတွက်ကျွန်တော်တို့ရဲ့ဒီမှာနားထောင်နေကြတဲ့ညီကိုမောင်မတွေအတူလက်တွဲပြီးအတူပူးပေါင်းပြီးတော့နောက်ဆုံး revival အတွက်ပါဝင်ရအောင်ဖျားအိမ်တော်ကိုအာယုံဆိုင်ရအောင်လို့အရောက်တိုင်းကိုအားပေးရင်နဲ့နှုတ်ကပတ်တော်အားဖြင့်ဒီနေ့မှာအားပေးပြီးဝင်ကားကျင်ပါတယ်အရောက်တိုင်းပေါ်မှာဖျားခင်အထူးပဲကောင်းချီးပေးပါစေကျွန်တော်ခဏလောက်ကောင်းချီးပေးပြီးဆုတောင်းခြင်းနဲ့မိမိရှိတဲ့နေရာနဲ့အားလုံးပဲအထူးတကားဆက်ကပ်ရအောင် hallelujah shakabaraba hasantalabaya imanta kalaba shandaraba korabaga santalabari kandalaba shakabalabaya hey rabaga santalabaya တန်ရှင်တော်ဝိညာဉ်တော်ပြစင့်တပါဤအမှုသည်ဘောချေအားဖြင့်မဟုတ်အာနာအားဖြင့်မဟုတ်ငါဝိညာဉ်အားဖြင့်ဖြစ်တော်မူတယ်လို့ထာဝရဖျားမိန်တော်မူတယ်ဒါကြောင့်ညီကောင်မတို့မကြောက်နဲ့မစိုးရိမ်နဲ့ထာဝရဘုရားရဲ့ဝိညာဉ်တော်အပြည့်ဖြစ်လာလိမ့်မယ်ဝိညာဉ်တော်အသင်ကိုမာစားလိမ့်မယ်လုံရတဲ့အခွင့်ကိုဘုရားကပေးမယ်အဲ့အတွက်ဗိတ်ဒိတ်ကိုပြင်ပြီးသားအဲ့အတွက်ဗိတ်ဒိတ်ကိုဘုရားခြံထားပြီးသားဘုရားသခင်အေလိရှေကိုမခေါ်ခင်တည်းကအေလိရှေအတွက်ဗိတ်ဒိတ်ကိုပြင်ဆင်ထားပြီးသားဟဲ့ဘုရားကအသင်အတွက် special anointing ကိုပြင်ဆင်ထားပေးတယ်ဘုရားကအသင်အတွက် special anointing ကိုသွန်းလောင်းတော့မယ် financial anointing ကိုသွန်းလောင်းတော့မယ်ငွေရေးချေးဗိတ်ဒိတ်ကိုသွန်းလောင်းတော့မယ်ဘုရားကအသင်ကိုကြွယ်ဝနိုင်တဲ့ဗိတ်ဒိတ်ကိုသွန်းလောင်းတော့မယ်ရှီမာခါဘာရာဘာစန်တာလာဘာယေရှုနာမ၌ receive ယေရှုနာမ၌လက်ခံယူပါယေရှုခရစ်တော်နာမ၌ကောင်းချီးပေးတယ်ယေရှုနာမ၌ဗိတ်ဒိတ်ပါတယ်ကိုယ်တော်ကျေးဇူးတင်တယ်ကိုတော်ကျေးဇူးတင်တယ်ဒီထဲမှာဒီထဲမှာအော်ပတိတွေများစွာရှိတယ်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 အေလိရှေအေလိယာလက်ထက်ကာလမှာညေအတွင်းထဲမှာဝတ်ထားတဲ့ prophet တွေထောက်ပံ့တဲ့သူတွေကျွေးမွေးတဲ့သူတွေဒီနေ့ခက်ခဲရာကာလမှာဖျားအိမ်တော်ဖျားနိုင်ငံတော်တွေပါဝင်တဲ့သူတွေဒီမှာများစွာရှိတယ်အဲ့ဒီလူတွေဖျားသခင်ကအနာဂတ်မှာဘယ်တော့မှမမေ့ဘူးအော်ပတိရဲ့မရဖြစ်တဲ့မုံဆုံးမောက်ပြန်ကောင်းချီးပေးတယ်လို့ပဲတင်တို့ရဲ့အတ္တအနာဂတ်အရာခသိမ်းလုပ်လေတဲ့များအားလုံးမှာပြန်ရှိသိမ်းရပြန်ရှိသိမ်းရယေရှုနာမနဲ့ကောင်းချီးပေးရင်ဒီ already inviting သူတို့ပေါ်တက်ရောက်ပါယေရှုခရစ်တော်နာမ၌ကောင်းချီးပေးပြီးဗိတ်သိက်ပြီးတော့သခင်ယေရှုခရစ်တော်နာမ၌ဆုတောင်းဆက်ကပ်လျက်အံ့နံပါလေအဖဖျားရှင်အာမင်အာမင်အရောက်တိုင်းပေါ်မှာဖျားရှင်အထူးပဲကောင်းချီးပေးပါစေ